ตาตนาโรนิณเท่างายางาเสคนเนคุณิก็จะเด็กรีเท่าตรงยังคนเนสงากุณิโตเดลินลาสันเตเยขณะนี้เนเท่าสตองกุสัตย์บาลางาเยจาดาบรินิญาจังกาลาตาตนามามะกะพวยจิกะจีมุยสัพพุทธิธรรมะเป็นมันดอจีนายดุติยาจิงสิ่งจิมบะอติตุตาพุทธะอัตถุเตยาตุตาพุทธะอัตถุเตยาเวธรรมะตะเป็นนายอภูอภวามีวะเสียธรรมะสนินิญิมารุอาชีสุยเปเปรามิโยเนอัมมะเตยาเนสะนิตองเสตะลันเลอุมยาตองคิดยาปุ่นในใจมิตาสุอัมโมปิโตกุโตเชมยาอิธรรมดานะอมตะดานะพิพิหโจอาติปวะนิวินจิงก้องสีปุอมิยาติเตยาตินิญะหโจเมเตยากะอุเซมยาเตยานาปยิตามยาธรรมะอติญาอาเนจาเรปุคคลิมัจฉินเนเตยามนาจินเนเตยาบาเนสะสะปิรฮ้อยามาโรงสุยิงอุซินโนเตยานาปิตะยิลูดะการิจောက်ย่นปิรเนจาเรตีจินเตยาปาเตยารงเอลูริเตยามาตึกปิรจောက်ย่นญาပဲလောက်တောင်ကြောက်ရွံ့ကြတော့ဆိုလို့ရှိရင်တီစကားကြားကိုမကြားခြင်းညတကယ်လူများတီစကားများလာပြီးတော့ပြောမယ်ဆိုရင်မင်းဟာကလည်းကွာနမိတ်မရှိနမာမရှိမင်္ဂလာမရှိတဲ့စကားမပြောစမ်းပါနဲ့ဆိုပြီးတော့ဒီလိုနားပိတ်ကြအဲ့တော့ဦးဇင်းတို့တရားနာပြီးတတ်ရေတီစကားဟာမင်္ဂလာမရှိတဲ့စကားမဟုတ်ဘူးသေးစကားကိုအကြောင်းပြုပြီးတော့မိမိတို့မှာမရဏလုံးတတ္တိကမ္မထံနေဘာတွေမြန်ဖြစ်မယ်။အော်ငါလည်းပဲဒီလမ်းသွားရမှာပါလားဆိုပြီးတော့ဒီလိုတတ္တိလေးမြန်ရမယ်ဆိုရင်ကုသိုလ်မရဘူးလား။ရတယ်နော်။ကုသိုလ်ရတယ်ဆိုရင်ဥစဉ်တို့တရားနာပြီးတတ်ရင်မင်္ဂလာရှိတဲ့စကားလားမင်္ဂလာမရှိတဲ့စကားလား။မင်္ဂလာရှိတဲ့စကားမိမိတို့တို့တွေသေရမှာဘလောက်ကြီးပဲကြောက်ကြောက်လောကကြီးမှာဇာတိနဲ့စလာတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်မရဏဆိုတာရှောင်းလို့လွှဲလို့ရပါမလားမရနိုင်ဘူးအဲ့ဒီတော့ကဦးဇင်းတို့တရားနာပိဋကများရှောင်းလို့လွှဲလို့မရတဲ့ဒီတဘာဝဓမ္မအဲ့ဒီအချိန်ကြရင်ဘလို့အနေအထားမျိုးတွေနဲ့ကြုံတွေ့ရတတ်တယ်လေအဲ့ဒီအနေအထားနဲ့ကြုံတွေ့လာပြီဆိုလို့ရှိရင်ဘလို့ဘဝအခုကောင်းအောင်ပြုပြင်ကြရမလဲဆိုတာတို့ဒီနေ့ညဟောကြားကြရအောင်နာကြားကြရအောင်ဘဝနေဝင်ချိန်ကောင်းစေဖို့အမိရသည့်တရား၎င်းတရားဒေသနာတော်ကိုမဟောကြားကြသည်မိမနာကြားကြသည်မိတရားအလုံးတို့ကိုပိုင်ဆိုတော်မူသောမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုရိုတိစွာရှိခိုးဥချ၍ဥစဉ်တို့တရားပွဲဖွင့်လင်းလိုက်ကြရအောင်ဘုံတော်ဘောဓာယတိတိတိတံတော်ယောဓမ္မထာယသာဓမ္မထာယတံတော်ဓမ္မံတိန်သောဝါတရဏာယသာနေဗုဒ္ဓောနိဗ္ဗာနထာယတံလောကတရဏံနမိယောဗုဒ္ဓောသဗ္ဗညုဗုဒ္ဓအမိယတိလောကတုတ္တံဒုတရိကိုကိုွယ်နေရတဲ့အခြင်းဖရာရှင်ကိုယ်တော်မြတ်ကြီးသည်ဗုဒ္ဓောဝါသေစာလေးပါးမြတ်တရားကိုယသတင်းနှင့်ကိုတော်တိုင်းသိမြင်တော်မူပြီသည်ဖြစ်၍သာလျှင်ဘောဓာယသာပြမနလူသုံးပုံသူတို့ကိုရမယင်းသိပါစေခြင်းကြောင့်လည်းပဲဓမ္မံတိတ္တိသစ္စာလေးပါးမြတ်တရားကိုသနညာတာဟောကြားတော်မူခဲ့ပါပြီ
ดันโดวะก็นอนนั่งลงตรงมาไปไม่กูรอได้ยินเจอหมู่ปีที่พี่เบิดาเลยยิ้มธรรมทายาสาพยามานั่งลู่ตรงบ้องดูดูกูรู้ไม่ยินยินเจอภาษีจริงจงอาเล่เบธรรมดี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 สาลีบังยาดียาโกดนาญาดาหัวจารมูเกวาบีบีตั้งโตวากิเลสาหูอับบุคติงกุรอไรเอญิโนมุปีดีพิเวดาเลยิมธรรมทายาสาพยามานัลลุตมบงดูดูโกดูไม่วิงกิเลสาบุเอญิมาเจจิงจงอาเลเบธรรมันติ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 สาลิวังยัตติยาโกตนะญาตาโหจารอมูเกวาบิบิเตโนวาโอกาลีกังกะยะจังโกเตลัมทุจโกรอไรกุหมี่ยวดอมุปีติภิเวดาละยิงเตระนายาสาปยามานะลุตงบงตุรโกรุมะวินกุหมี่ยวปาเสจิงจุงาเลเปธรรมันติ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 สาลิวังยัตติยาโกตนะญาตาโหจารอมูเกวาบิบิเนพุทโธวากิเลสาปริณิพังกอรอไรวินสันโดมุปิติภิเวตาละยิมนิพพานายาสาปยามานะลุตงบงตุรโกรุมะวินกิเลสาปริณิพังวินสันมาเสจิงจุงาเลเปธรรมันติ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 สาลิวังยัตติยาโกตนะญาตาโหจารอมูเกวาบิบิโลกะตระณํกามรูปาอรูปหุบวะตุมะอาทาจิญโญมีโกยาสิผิดอมุโตตัมพุทธังตะเปญโญพุทธะอมียาติโลกะโตติมโตพะยาศีโกรอมญาจีโกนะมีนะมามาก็นองนะลงตรงมาเปียงย่อมันโกลย่ออยู่แก่รอยโยเจอศีขออุญญจะวากงอีเมียสวาพะยาเมียสวาพะยาบวชนิวินจิงก้องสีผู้อมียะเดเตยาดีเตยาကိုဟောကြားကြမယ်ဆိုတော့ဦးဇင်းတို့ဘာကနေစပြီးတော့ပြောကြားခြင်းတုံးဆိုလို့ရှိဘဝအကျိုးပေးစဉ်အနေအားဖြင့်ကွဲပြားပြီးတော့နေတဲ့ကံလေးမျိုးအရင်ပြောကြားခြင်းနဲ့အဲ့ဒီကံလေးမျိုးဆိုတာကိုအဘိဓမ္မထသိညိုကျမ်းမှာဘလို့ရေးထားတော့ဆိုလို့ရှိရင်ကရုကံအာတနာအာစိဏံကတတကံမင်စေတိပါကဒါနပရိယာယေနကရုကံအလွန်တရာကြည်လေသောကရုကကံ၎င်းအာတနံကွယ်လွန်ကဏီအချိန်အခါကာလသမယ၌ပြုအပ်အောင်မရသောအာတနာကံ၎င်းအာစိဏံမျက်မပြလေးချက်သောအာစိဏကံ၎င်းကတ္တတာကံမင်းစပြုအပ်ပြီးသောကတ္တတာကံမျိုးအစား၎င်းဣတိဤသို့လည်းယင်ပါကာဒါနာပရိယာယေနအကျိုးပေးစဉ်ရစွမ်းအဖြင့်ကမ္မာနိကံတို့သည်သတ္တာရိလေးပါးတို့ဘာဝေတိဣတိဤတို့လည်းယံအာစရိယဗုဒ္ဓမတင်ညူအထာကရဆရာတိကဆရာကြီးတို့သည်ဝတန္တီကောင်းစွာမသွေမိမ့်ဆိုခဲ့ကြပါပေကုန်တော့တတ္တိဦးစင်းတို့တရားနာပရိသတ်များဒီဘဝကနေပြီးတော့ကွယ်လွန်ပြီးတော့ဟိုဘက်ဘဝရောက်ကြမယ်ဆိုလို့ရှိရင်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ဒီဘဝအချိန်ကုန်လွန်သွားလို့ဟိုဘက်ဘဝကိုခြေလှမ်းလှမ်းကြတော့မယ်ဆိုလို့ရှိရင်
เอจูปีไหนเนี่ยกันชูทองอันนี้จีเมสวยกันลิมิวสิเด้เป็นมิวสิล่ะเนาะกันเนี่ยปัดตะพี่รอသူတို့ရဲ့လုပ်ငန်းဆောင်ရွက်ချက်ရှုထောင့်ကနေပြီးတော့ဘယ်နှမျိုးရှိသလဲဒီပြင်ဘာဘာညာညာရှုထောင့်ကနေပြီးတော့ကြည့်မယ်ဆိုရင်ဘယ်နှမျိုးရှိသလဲဆိုတာဒါမျိုးကတော့စာပေမှာခွဲခြားမှုရှိဦးစင်းတို့ဒီနေ့ပြောကြားခြင်းတာကတော့ဘာပြောကြားခြင်းတာတုံးဆိုရင်အဲ့ဒီလိုအမျိုးမျိုးကွဲပြားတဲ့ကံနေတဲ့ကပါကဒါနပရိယာယာလို့ခေါ်ရတဲ့အကျိုးပေးစဉ်ဤအစွမ်းအားဖြင့်ကွဲပြားတဲ့ကံလေးမျိုးအဲ့ဒီကံလေးမျိုးဆိုတာကဦးဇင်းတို့တရားနာပြည့်တည်းနံပါတ်၁ဂရုကကံနံပါတ်၂အာသနနာကံနံပါတ်၃အာစိန်နာကံနံပါတ်၄ကတ္တတာကံနဲ့စုစုပေါင်းဘယ်နှမျိုးတော့ကရုကကံဆိုတာကဘလူကံမျိုးတုံးဆိုရင်ဦးစင်းတို့တရားနာပြီးသားရဲ့အလွန်တရားကြီးလေးတဲ့ကံအကုသိုလ်များဘက်ကပြောမယ်ဆိုလို့ရှင်တော့အမေတတ်တဲ့အဖေတတ်တဲ့ယဟန္တာတတ်တဲ့ဖယားရှင်ကိုသွေးစိမ့်တီအောင်လှုပ်တဲ့တန်ခါသင်းခွဲတဲ့ကံလို့ဆိုရတဲ့ပင်စာနန္ဒရိယကံမျိုးပေါ့အလွန်တရားကြီးလေးတဲ့ကုစားလို့မရနိုင်ကုသိုလ်ရေးရာဘက်ကပြောမယ်ဆိုရင်ဦးစင်းတို့တရားနာပြည့်တည်ရေမဟာဂုတ်ကုသိုလ်ကံလေးတဲ့အကုသိုလ်ဘက်ကဆိုလို့ရှိရင်ပင်စာနန္ဒရိယကံမျိုးကုသိုလ်ဘက်ကဆိုလို့ရှိရင်မဟာဂုတ်ကံမျိုးဒီလိုကံမျိုးကိုဂရုကကံလို့ခေါ်ပါတယ်အလွန်တရာကြီးလေးတဲ့ကံပုဂ္ဂိုလ်တဦးတယောက်မှာဦးစင်းတို့တရားနာပြည့်တည်ရေအဲ့ဒီလိုဂရုကကံမျိုးများရှိပြီးတော့နေပြီဆိုရင်အခြားကံတွေကနေပြီးတော့ဒုတိယဘဝမှာလူဖြစ်ဖို့နတ်ဖြစ်ဖို့တရိစ္ဆာန်ဖြစ်ဖို့ပိတ္တာဖြစ်ဖို့အကျိုးမပေးနိုင်ပါဘူးတဲ့အဲ့ဒီဂရုကကံတွေကဝင်ပြီးတော့အကျိုးပေးပါတယ်ဥပမာဆိုကြပါစို့လူတယောက်ပင်စာနန္ဒရိယကံတွေကနေပြီးတော့မိခင်ကိုတတ်မိထားတယ်ဖခင်ကိုတတ်မိထားတယ်စသည်အပြင်အဲ့ဒီလိုပင်စာနန္ဒရိယကံများရှိခဲ့မယ်ဆိုလို့ရှိရင်သူ့ကိုအခြားကုသိုလ်ကံအကုသိုလ်ကံတွေကတားဆီးပြီးတော့ဝင်ရောက်ပြီးတော့အကျိုးမပေးနိုင်ပါဘူးတဲ့ခေါဏာကအမေတတ်မိတဲ့ကံအဖေတတ်မိတဲ့ကံစသောပင်စာနန္ဒရိယကံကပဲအကျိုးပေးပါလေကုသိုလ်ဘက်ကပြောမယ်ဆိုလို့ရှိရင်လည်းပဲမဟာဂုတ်လို့ခေါ်ရတဲ့ဇန်တရားတွေအဲ့ဒီတရားတွေများရှိနေမယ်ဆိုလို့ရှိရင်ဒုတိယဘဝမှာအခြားကုသိုလ်ကံအကုသိုလ်ကံတွေကအကျိုးမပေးပါဘူးတဲ့အဲ့ဒီဇန်တရားတွေကနေပြီးတခါတော့ဗြဟ္မဘုံကိုပို့ပေးပါတယ်ဆိုချင်တာကတော့ဥစဉ်တို့တရားနာပြည့်တည်ရေးပုဂ္ဂိုလ်တဦးတယောက်မှာအလွန်တရာကြီးမားတဲ့ပင်စာနန္ဒရိယကံလို့ခေါ်ရတဲ့အကုသိုလ်ကံများရှိပြီးတော့နေပြီဆိုလို့ရှိရင်အဲ့ဒီပုံကုမျိုးကိုအခြားကုသိုလ်ကံအကုသိုလ်ကံတွေကတားဆီးပြီးတော့ငရဲမကြရအောင်မတတ်နိုင်ဘူးတဲ့အဲ့ဒီကံကပဲဒုတိယဘဝမှာငရဲမှာအကျိုးပေးမှာဥပမာဆိုကြပါစို့ဦးစင်းတို့တရားနာပိဋကများအစားတတ်တတ်မင်းကြားဘူးကြတယ်မဟုတ်လားကြားဘူးကြတယ်နော်အဖေတတ်မိတဲ့မကောင်းမှုအကုသိုလ်ကံပင်စာနန္ဒရိယကံကျွလွန်မိလူပေါင်းမှပြီးတော့အဲ့ဒီလိုမကောင်းမှုကံတွေလုံးမိပြီးတော့အဖေတတ်မိတယ်နောက်ပိုင်းကျတော့ဦးစင်းတို့တရားနာပိဋကရေသူတော်ကောင်းကြီးတွေနဲ့ပေါင်းရစီဝကတို့လိုသူတော်ကောင်းကြီးတွေနဲ့ပေါင်းရတယ်မြတ်စွာဘုရားကိုစီကတ်ကြရတယ်။ဟောနောက်ပိုင်းကျတော့ရှင်မာကတ်သဗ္ဗကိုတော်မြတ်ကြီးနဲ့ပေါင်းပြီးတော့တကယ့်ကိုသာသနာပြုမင်းကြီးဖြစ်သွားတာ။သို့တော်လည်းပဲဦးစင်းတို့တရားနာပြည့်တတ်ရေအဖေတတ်တဲ့အကုသိုလ်ကံကိုယခေါနာကုသိုလ်ကံတွေကတားနိုင်ရဲ့လား။မတားနိုင်ဘူး။နောက်ဘဝသက်သာခွင့်ရှိတယ်ဆိုတာကတော့ရှိတာပေါ့လေ။သောတော်လည်းပဲဥစဉ်တော်တရားနာပြည့်တတ်ရေးပင်စာနန္ဒရိယကံကျွလွန်ထားတဲ့ပုံကိုတူဦးတယောက်ဟာဆိုလို့ရှိရင်အဲ့ဒီအကုသိုလ်ကံအကျိုးမပေးနိုင်အောင်ဆိုပြီးတော့ဘလောက်ကြီးကုသိုလ်ကောင်းမှုတွေပြုတ်ပြုတ်မရပါဘူးဟ
ฮอดีเสจาวลาจีอเปยะหานะอาศีญะติโกตะรินต้องเสบี้ดออลนเตยากองเบ้ซอเรติงงานนี่หลูเรอลนเตยากองเบ้ซอเรซวนนี่หลูเรจ้องนี่ปัดตัดจีดิซอกหลูหลูดานนี่ซี้ดิหลูดานเนี่ยบะลောက်หลูหลูไอ้นี่อกุโตเยอโจโกต้าลุไม่ยาบาบูเด้ดาจอมโมอุซินโดเตยานาปี้ตัดเยอกุโตเบ็ดมะกะเปียวเมซอลอชิยปินสานันตริยากันนี่หาอลนเตยาจี้เล่เดกรุกะกันกุโตกันแม้กะเปียวเมซอลอชิยนอมะเฮคุกกันนี่ปกโตตะหยอกมาဆိုလို့ရှိရင်ဇံအဖိန်ကြီးနေဇံတရားတွေရပြီးတော့နေတယ်ဆိုလို့ရှိရင်ရူပဝဆရာကုသိုလ်အရူပဝဆရာကုသိုလ်တွေရပြီးတော့နေတယ်ဆိုလို့ချင်းအဲ့ဒီပုံကဟာနောက်ဘဝမှာဗြဟ္မပြည်ရောက်ကိုရောက်ရမှာသူကိုအဲ့ဒီကုသိုလ်ကံနေအကျိုးပေးလို့မရအောင်ဆိုပြီးတော့အခြားကုသိုလ်အကုသိုလ်တွေကတားလို့မရပါဘူးတဲ့အဲ့ဒီတော့ဥစဉ်တို့တရားနာပြည့်တတ်ဒီအချုပ်မှတ်ရမှာကအကျိုးပေးစဉ်အစွမ်းအပြင်ကံလေးမျိုးရှိတဲ့ထက်ကနံပါတ်၁ကဂရုကကံအကုသိုလ်ဘက်ကပြောမယ်ဆိုလို့ရှိရင်ပင်စာနန္တရိယကံမျိုးကုသိုလ်ဘက်ကပြောမယ်ဆိုရင်မဟေကုတ်ကံမျိုးတဲ့အဲ့ဒီကံတွေကဒုတိယဘဝမှာတောက်လျှောက်အကျိုးပေးပါတယ်တခါဆိုကြပါစို့ပုဂ္ဂိုလ်ဒုတိယမှာအဲ့ဒီလိုဂရုကကံမျိုးမရှိဘူးဆိုကြပါစို့တဲ့ဆိုကြပါစို့ဥစဉ်တို့တတွေပင်စာနန္တရိယကံနေမလွန်ကျူးဘူးကြဘူးထုံးမာရမားလည်းပဲကုသိုလ်ဘက်ကပြောမယ်ဆိုလို့ရှိရင်တို့တတွေဇန်တရားတွေရကြပြီလားမရသေးဘူးပဲဆိုကြပါစို့နော်မဟာကုကုသိုလ်ကံနေတို့ရဲ့တဏ္ဍာမှာမရှိဘူးဂရုကကံဆိုတာမရှိဘူးအကုသိုလ်လည်းပဲမရှိဘူးကုသိုလ်လည်းပဲမရှိဘူးဆိုရင်အဲ့ဒီလိုပုံကုန်မျိုးဆိုရင်เบกันก็ဝင်ပြီးတော့နောက်ဘဝမှာปฏิตันฎีจูပြေးတယ်လေဆိုတော့ရှင်อาตันนกันก็ဝင်ပြီးတော့อโจပြေးပါတယ်တဲ့บากันเนี่ยเนาะอาตันนกันอาตันนกันဆိုတာကဘလူကံမျိုးကိုခေါ်တာတုံးဆိုရင်ဥစဉ်တို့တရားနာပြေးတတ်ရေသေးกานี้มาလုံးမိတဲ့กันသေးกานี้มาอ้อมမိတဲ့กันဒီလိုกันမျိုးကိုอาตันนกันလို့ဒီလိုခေါ်တယ်ဆိုကြပါစို့ဥစဉ်တို့တရားနာပြည့်တည်ကြားဘူးကြမှာပေါ့ကုသိုလ်ဘက်ကပြောကြမယ်ဆိုရင်တချို့ဆိုလို့ရှိရင်ဟောဖယားရှိခိုးရင်းနဲ့ကွယ်လွန်တာတွေမရှိဘူးလားရှိတယ်နော်ဖယားရှိမှာဖယားရှိခိုးမလို့ဆိုပြီးတော့ဒီလိုထိုင်ရင်းကနေပြီးတော့အသက်ပါသွားတာအဲ့ဒီလိုကွယ်လွန်ကဏ္ဍလုပ်တဲ့ကံတွေကိုအာတန်ကံလို့ဒီလိုခေါ်တယ်တခါတိပင်ကုသိုလ်ဘာကုသိုလ်ညာကုသိုလ်လုံရင်းကနေပြီးတော့အလှူတန်းလုံမလို့ဆိုပြီးတော့ပြင်းရင်းစင်ရင်းကနေပြီးတခါတော့ဟောမမျောလင်မဲ့ဗျုံးကနေတေလဲတင်နိုင်ဤဆိုတဲ့အတိုင်းကွယ်လွန်ကြတာရှိတယ်။အဲ့လိုကွယ်လွန်ကနီးမှလုတ်တဲ့ကံမျိုးကိုအတန်တကံ။နောက်တစ်ခုကအကုသိုလ်ဘက်ကပြောမယ်ဆိုရင်ဥစဉ်တို့တရားနာပြေးတတ်ရေတချို့ပုံကိုယ်ကြီးများကြတော့တယောက်နဲ့တယောက်တတ်ရင်ဖြတ်ရင်နဲ့ကိုယ်ပါအသက်ပါသွားတာမရှိဘူးလား။ရှိတယ်သေးကာနီးမှာအကုသိုလ်တွေလုတ်ပြီးတော့သေသွားကြတာတွေရှိတယ်အဲ့ဒီလိုသေကာနီးမှာလုတ်တဲ့ကံမျိုးကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်တဲ့အာတဏကံလို့ဒီလိုခေါ်တယ်နောက်တနည်းအားဖြင့်ပြောရမယ်ဆိုရင်အဲ့ဒီလိုမလုတ်တော့မှဥစဉ်တို့တရားနာပြိတ္တရေးသေကာနီးမှာအောင်းမေးမိတဲ့ကံရှေးတုန်းကလုတ်ခဲ့မိတဲ့ကုသိုလ်ကံနေအကုသိုလ်ကံနေရှိခဲ့တယ်အဲ့ဒါတွေကိုမိမိကမေ့ပြီးတော့ထားပေမဲ့ပွဲလွန်ကနီးကြတာဒါတွေကအရေးတေထိုးလာသလိုစိတ်ထဲမှာတတိယလာအောင်မေလာပွဲလွန်ကနီးမှာတတိယပြီးတော့လာပြီဆိုလို့ရင်အဲ့ဒီလိုကံမျိုးကိုလည်းပဲအာတန်ကံလို့ဒီလိုခေါ်ပါတယ်တဲ့အာတန်ကံဆိုတာကဥစဉ်တို့တရားနာပြိတ္တရေကွယ်လွန်ကဏီအချိန်မှာလုံးမိတဲ့ကံအောင်းမိမိတဲ့ကံကွယ်လွန်ကဏီအချိန်မှာကုသိုလ်ကောင်းမှုတွေကိုလုံရင်းနဲ့ကွယ်လွန်သွားတယ်ကုသိုလ်ကောင်းမှုရေးရာတွေကိုအောင်းမိရင်းနဲ့ကွယ်လွန်သွားတယ်ဆိုရင်ဒါကောင်းရာတုဂတိရောက်သွားမှာပေါ့အဲ့လိုမဟုတ်ဘဲနဲ့ကွယ်လွန်ကဏီမှာမကောင်းမှုအကုသိုလ်လုံရင်းနဲ့ကွယ်လွန်ပြီးတော့သွားတယ်မကောင်းမှုအကုသိုလ်လုပ်ငန်းတွေကိုအောင်းမိရင်းနဲ့ကွယ်လွန်သွားတယ်ဆိုလို့ရှိရင်လည်းဟောဒီပုဂ္ဂိုလ်ဟာဆိုရင်မကောင်းတဲ့ဘုံဘဝဘုံဌာနကိုရောက်သွားမှာပေါ့ဒီလိုရှိတယ်နော်
เออเราอุเซนโอติอาณาปีได้เอริอาตานะกันสร้าแล้วตึกอชีจีดาเตตะลงกุโตริเลุถ่าเดปกโกตึกตะหยอกหาซุโลชิงแล้วเวกวนลนงานี้มามะก้องน่ะลุ้มมีได้ด้วยมะก้องเนี่ยบัวกูหยอกกว่าไหนเนาะตะตะลุงอากุโตริเลุถ่าเดปกโกตะหยอกหาซุโลชิงแล้วเวอุเซนโอติอาณาปีได้กวนลนงานี้มากุโตก้าวหมู่ลุโลဆိုပြီးတော့ก้องหยาตุกติแล้วเวหยอกกว่าไหนเนสร้าถ้าแล้วเวติอ่ะอุเซนโอติอาณาปีได้จ้าผู้จ้ามาบ่ตัมบะฑาฐิกาจ้าผู้ได้บ่ล่ะลูดะตมะบะยิงก็นี่ปีได้คาจ้ะรอตะโคดิดำยะดิยาซออตาดิเต็มเม่งจ้าเดปกโกดิโกตัดโพဆိုပြီးတော့ยาดุฐานันตระเป้ပြီးတော့ลูดิตัดပြီးတော့เนยะเดตัมบะฑาฐิกะเนปอง50จอลูดิโกตัดแค่ดิตะนี่ตะหยอกตัดยาดาရှိတယ်2หยอกตัดยาดาရှိတယ်ยาฉีပြီးတော့ตัดยาดาရှိတယ်เนปองများစွာဥစဉ်တို့တရားနာပြီးတတ်ดิลูดิตัดแค่เดอกุโตดิအကြီးအကျယ်လုတ်ခဲ့တာပဲကွယ်လွန်မဲ့နေ့ကြတော့ဦးဇင်းတို့တရားနာပြည့်တတ်ရေရှင်သာရိပုတ္တရာကိုတော်မြတ်ကြီးကိုဆွန်းဆက်ကလူတန်းလိုက်ရတယ်တရားဓမ္မတွေနာကြားလိုက်ရတယ်ရှင်သာရိပုတ္တရာကိုဆွန်းဆက်ကပြီးတော့ကြောင်းပြန်ပြီးတော့လိုက်အပုနောက်ကနေပေးတပိတ်ထမ်းပြီးတော့လိုက်ပြီးတော့ပို့တာပို့ပြီးတော့ပြန်လဲပဲလှဲ့လာရောဟောလမ်းမှာနွားမှခွေ့ပြီးတော့ကွယ်လွန်သွားပဲရောက်တော့နတ်ပြည်သူကတိကိုရောက်သွားရတယ်အဲ့တော့ဦးဇင်းတို့ကပြောကျင်တာကဘာပြောကျင်တာတော့ဆိုရင်တသက်လုံးအကုသို့လှုပ်ထားတဲ့ပုံကိုဟာလဲပဲမိတ်ဆွေကောင်းနဲ့ကြုံတွေ့ရပြီးတော့ဦးဇင်းတို့တရားနာပြည့်တတ်ရေကုသို့ကောင်းမှုတေဂာနိကာလမှာလုံးမိလိုက်ပြီဆိုရင်ကောင်းရာသူကတိမရောက်နိုင်ဘူးလားရောက်နိုင်တယ်အဲ့ဒီလိုပဲတတလုံးကုသို့လှုပ်ထားတဲ့ပုံကိုတယောက်ဟာဆိုလို့ရှိရင်လည်းပဲကွယ်လွန်ငါနီးမှာအနည်းအထားမဟန်လို့မဟုတ်တာလုံးမိတယ်ဒါမှမဟုတ်မဟုတ်တာကိုအောင့်မေ့မိသွားတယ်ဒီလိုစိတ်ဇောနဲ့မြန်ကွယ်လွန်သွားမယ်ဆိုရင်ကောင်းရာသူကတိမရောက်နိုင်မင်းနဲ့မကောင်းရာဒုက္ကတိကိုလည်းပဲရောက်သွားနိုင်တယ်ဆိုတာဒီလိုလည်းပဲသိရမှာနော်ဟာအဲ့တော့ဦးဇင်းတို့တရားနာပိဋကတက်တက်လုံးအကုသိုလ်တွေလှုပ်တာလည်းပဲကွာကွယ်လွန်ကဏီမှာကောင်းမှုကုသိုလ်လှုပ်လိုက်မယ်ဆိုလို့ရင်ကောင်းရာသူကတိရောက်နိုင်တယ်တဲ့ဆိုပြီးတော့ဒီလိုမှန်သားရတော့ကဲပါငါတို့မကောင်းမှုအကုသိုလ်တွေလှုပ်နေလိုက်ပါဦးမယ်ကွယ်လွန်ကဏီကြမှာကုသိုလ်ကောင်းမှုတွေလှုပ်ပါဦးမယ်ဆိုပြီးတော့နော်ဘဝကိုတော့ဥစဉ်တို့တရားနာပြည့်တတ်ရေလောင်းကြီးထက်လို့ကောင်းပါမလားမကောင်းမှုမသေးချလာဘူးနော်အဲ့တော့ထားကြပါစို့ပုဂ္ဂိုလ်တဝူတယောက်မှာနံပါတ်၄အလွန်တရာကြီးလေးတဲ့ဂရုကကံများရှိပြီဆိုလို့ရှိရင်အဲ့ဒီဂရုကကံကဒုတိယဘဝမှာကောင်းရာမွန်ရာမကောင်းရာဆိုးဝါးရာကိုရောက်စေတယ်အကျိုးပေးတယ်အဲ့ဒီဂရုကကံမှမရှိဘူးဆိုလို့ရှိရင်ဒုတိယအနေနဲ့အာတန္နကံလို့ခေါ်ရတဲ့ကွယ်လွန်ကာနီးမှာလုံမိတဲ့ကံကွယ်လွန်ကာနီးမှာအောင့်မေ့မိတဲ့ကံကနေပြီးတော့အကျိုးပေးတယ်ဒါဖြစ်ရင်ကရုကကံလည်းပဲမရှိပါဘူးတဲ့ကွယ်လွန်ကဏီမှာလှုပ်တဲ့အောင့်မေ့တဲ့အာတဏကံလည်းပဲမရှိပါဘူးတဲ့အဲ့ဒီလိုဆိုရင်ဘယ်ကံကအကျိုးပေးတုံဆိုရင်နံပါတ်3ကအာစိဏကံတဲ့ပြောကြည့်ပါပါတယ်တော့အဲ့ဒီအာစိဏကံကအကျိုးပေးပါတယ်အာစိဏကံဆိုတာကဘလူကံမျိုးတုံးဆိုရင်ဥစဉ်တို့တရားနာပိဋကများနေ့စဉ်နေ့စဉ်အမြဲမပြတ်လေ့ကျက်ပြီးတော့နေတဲ့ကံမျိုးအလေအလာများနေတဲ့ကံမျိုးကိုခေါ်တယ်ကုသိုလ်ဘက်ကပြောမယ်ဆိုလို့ရှိရင်နေ့စဉ်နေ့စဉ်ဖရာရှိခိုးတယ်ဖရာရေတော်ကတ်တယ်ပန်းတော်ကတ်တယ်တန်ဃာတော်ရှင်သူမြတ်တွေကိုဆွန်းလောင်းနေဟာတချို့ဆိုလို့ရှိရင်တန်ဃာတော်ရှင်သူမြတ်တွေဆွန်းလောင်းပြီးတော့နေရတာဆိုတော့နော်နေ့စဉ်နေ့စဉ်အစောကြီးထားပြီးတော့ဆွန်းချက်ကြအဲ့ဒါများမလုပ်ရဘူးဆိုလို့ရှိရင်တာဝန်မကျေသလိုဖြစ်ပြီးတော့စိတ်ထဲမှာခံစားရတယ်ကုသိုလ်ဘက်ကအလေအလာတွေအများပြီးတော့နေတယ်အဲ့
ตระมีกูอาศัยนักกันลูกที่ลูกขอยาพงศ์ยี่เรกูลูกตั้งอารีกูลูกพยาศรีกูลูกนิสินนิสินอารุไปสังสุเมไอ้เทกันเนบิโรนิสินนิสินเสียงลูกยาเดเทกันสีวายลูกลูกยาเดเทกันเนบิโรไปสังลีเดเพ่บิโรสู้จ้องเนตาเรเบอาศัยนักกันเมโนแต่กูตัวเบกับเปล่าไอ้ลูกมูเพนเนอุจินโรติยานาปีตายอากูตัวเบกับเปล่าจามเมสโลจินนิสินนิสินตุมยาเดตาบิโรสีวายบิโรนิจาเดปกุริสีจานี่ไรนั่นตุ้มยาพิเศษอุซ่าโคเรอคาโคเลเดอคาเลบโน่ได้อยู่เรอคาได้อยู่บ่เมียร์อันเล่ลาวาดนามยาพี่ดอกนี่เรกามิโกอาศัยนักกันลดที่ลดขบาร์เลยไอ้ดอกอุซิโนติยานาพี่ได้กรุกากันเลเบมชิบูอาตานะกันเลเบมชิบูสโลชินไอ้ที่นับแบบต้องพี่นี่เลยอาศัยนักกันอ่ะไอ้จูบีบาร์เลยอุปมาสุจาวาสุอุซิโนติยานาพี่ดามยากวนลงงานนี้มาลงมีเด็กกันกวนลงงานนี้มาออมไม่มีเด็กกันมาชีเวนเนี่ยกวนลงนาเลเวชินให้เนี่ยโซจาวาโซจะชดลุมามาลุนารีเนี่ยละชีจ้าสวามีมีโอนี่ได้มาชิบุละชีเด้อเนาะไอ้ลูกบอกกูมีโอโซโลชินอุจินโอติยานาปีตายกวนลงงานนี้มาลุยาเรสุเรกูดูกันอากูดูกันชิบามาละมาชิบุไม่มีโอบีโอนี่ละไอ้ที่ลูกบอกกูมีโอโซโลชินเนาะอุจินโอติยานาปีตายตูจำมาเย่กองสินอคากาลาตรงอ่ะปิ้วมูปิ้วโซโลกไก่หมู่มาแก่เดอลิอลามาแก่เดอาสัยนะกังอ่ะนี่ปิ๊ดวนปิ๊ดอโจเป้มาเด้กาวนาลุกแค่รามาหิงกาวยาทุกข์กฏิยောက်กว่ามาเว้ยไม่กาวนาลุกแค่เดมาหิงไม่กาวเนทุกข์กฏิโกยောက်กว่ามาเว้ยเด้ติโลโซเลยเนาะเอ้อแล้วอุซินโนเตยานาปิตามาดีเนี่ยมาจ้างกันมาก็รออาตานะกังลุกขอยาเด้กวนลงงานนี้มาลุกแค่เด็กกันกวนลงงานนี้มาอ้อมมีมีเด็กกันไอ้ที่กันเย่อาศัยนักกันลุกขอยาเร่นิสิ่งเลี้ยลามยาบีโรนี่เด็กกันไอ้ที่กันเย่อาตานักกันเย่อาศัยนักกันเย่เด็กตบ่าวจริงกูเชื่อบีโรจีไลเม่สโลชินอ๋ออาศัยนักกันอ่ะปูบีโรอากงมาเร่อาศัยในกางอ่ะปูปีโรอากงมีอากงโนเลเวกวนลงงานนี้เฉยมาลงมีเรอาตานในกางอ่ะที่พวกกวนลงมีส่วนกวนลงเนี่ยตะขาวกีวานเนี่ยนี่นี่ละพี่นี่เด็ดด้วยตู้ก็วนปีโรเฉยจูปีแต่ดาบะอุปมาอาพิมพ์เบี้ยวเมสโซโลชินซาเปมยามาเบี้ยวถ้าละกันเนชั่งโออุปมาปีถ้าหนวดจ้องนาเดียวกันนวารีโกจ้องปิ๊ดอไอ้นี่นวารีโกอกงโนมองปิ๊ดอฉันเนี่ยมาต้วนทาต้วนทาบีဆိုရင်อากองมองตันนวารีกะอาไม่ရှိတဲ့นวารีโกจ่อแตจ่อแตไปတဲ့ခါကျတော့ฉันเนี่ยมาอกงโนပြုတ်သိပ်ပြီးတော့ဝင်သွားအာမကောင်းတဲ့นวาอูรีนวามารีဒီလိုอาไม่ရှိတဲ့นวารีกะน้อมมาသူတို့ကဝင်ရတယ်ฉันတကားวานาကတ်ပြီးတော့หนีတယ်နောက်နေ့ကျတော့ခြံတကားဖွင့်ပြီဆိုရင်ဥစဉ်တို့တရားနာပိတ္တရေဘယ်နွားတွေကအရင်ထွက်ရတော့ခြံဝကနွားတွေကအရင်ထွက်ရတယ်အားမရှိပေမဲ့လည်းပဲသူတို့ကနီးနေတာဒါကြောင့်မို့အာတဏကံရဲ့အာစိဏကံရဲ့သဘာဝအဖြစ်ပြောမယ်ဆိုရင်အာစိဏကံကပို့ပြီးတော့အကောင်းပါတယ်တဲ့သို့တော်လည်းပဲဟောအာတဏကံကအာမကောင်းမယ်မကောင်းတော်လည်းပဲသူကမရဏတကားဝနဲ့နီးပြီးတော့နေတာဒီကနေပြီးတော့ခြေတလန်းလှမ်းလိုက်ပြီဆိုလို့ရင်ဟိုဘက်ဘဝရောက်သွားပြီဒီလိုဖြစ်မှာဖြစ်နေတဲ့တွေ့အဲ့ဒီအာတဏကံကဝင်ပြီးတော့အကျိုးပေးပါတယ်အဲ့တော့ဥစဉ်တို့တတွေ့အာကိုရမှာကတော့เนาะအာစိဏကံကိုပို့ပြီးတော့အာကိုရမှာဒုတိယဘဝမှာအကောင်းရာသူကတိရောက်ဖို့ဆိုတာเนาะအဲ့တော့ကရုကကံအာတဏကံအာစိဏကံနောက်ကံတစ်မျိုးကတော့ကတ္တတာကံเนี่ยပါကံเนี่ยတော့ကတ္တတာကံဆိုတာကဒီဘဝအနေနဲ့ပြောမယ်ဆိုလို့ရှိရင်ခွန်နာကလို့ကရုကကံလည်းပဲမဟုတ်ဘူးအာတဏကံလည်းပဲမဟုတ်ဘူးအာစိဏကံလည်းပဲမဟုတ်ဘူး
บาดีบาดาลมีเด็กกันบ่เนาะสิ่งที่มาอัมมัดได้ยายลูกไม่ใช่บ่อัมมัดแต่แม่ลมีดาพยอมีดาสมีดาดีลูกกันอยู่กูขอน้าเด็กคู่อารมณ์อุจินอดียานาปีตายอัตย์บัวรีอัตย์บัวรอนดีลงมาลูกเฮเร่กูดูกันอากูดูกันนี่แหละไม่ใช่บ่ล่ะสิ่งเร่เอรีอัตย์บัวรีลงมาลูกเฮเร่กูดูกันอากูดูกันนี่กูแหละเว่กัดดัดดากันลูกดีลูกขอบาร์เร่ปกติดูดีเอามาครูก็กำมือชิบูอาตานะกำมือชิบูอาศัยนะกำมือชิบูสโลเชนอ่ะเอริกัดแต่ตากังอ่ะอจูปีบาร์เร่น้าบัวมากองบุมากองบุสระแต่จอมหมดแต่ขาดยังอุจินดูจัดดอริมาพายาอากูดูกันแต่คู่กูลงมีเร่ลงมีแต่ขยิบบัวบ้องมีสวาเป็ดดูกันดีมาจ้าอย่าอย่าเร่สระอุจินดูดีอันนับปีเดนมาพายาบุล่ะพายาเร่เนาะอากูดูกันตะคุลงมีเดงเงยยอกเดงเงยก็หลุดออกบาผิดเดบาผิดเดก้องหยาตุกติโกไม่อยากพูอุปมาสู่จะบาสู่โหชีพพญาရှင်เนี่ยเล็ดแท้ตรงอ่ะพุทธะพญาရှင်เนี่ยเล็ดแท้ตรงอ่ะตางฆาฤอะหลู่เก้เดตางฆาฤอะหลู่ท้าเดซ้นก้นนี่โกเนาะอู้อู้พยาพยาซ้าตอกจะได้ปกโกดิบวะบ้องมะสว่าเป็ดตาผิดยะเด้สว่าไม่ชิบุล่ะชิเด้เนาะเอ้อ60ตะกบาแท้ก็ลุกขึ้นได้มะก้องหมู่อากุโตเนาะเอ้อบวะบ้องมะสว่าบวะบ้องมะสว่าไล่ไล่ไปတော့อโจปิเด้เอ้อกัดตัดตากันก็อโจปิเด้โหลดีโหลอยู่ซะနိုင်นะเนาะถ้าเจ้าหมู่ดุติยะบวะมาอโจปิมาก็တော့อธิกาอาภิเนาะฮอดิดีบัวมาลุกขึ้นได้กุโตกันอากุโตกันนี่ก็อโจไปมาเว้ยดีบัวมาลุกขึ้นได้กุโตกันอากุโตกันนี่อโจไม่ไปบ่ไม่สิบ่อถุตะแลไม่สิบ่โซโลษิยอไตบัวตรงก็ลุกขึ้นได้กุโตกันอากุโตกันนี่ก็แล้วเว้ยอุซินโตเตียนาปิตัยบัวบ้องมะสว่ากบ่าบ้องมะสว่าดิไล่ไปတော့กองจูสู่จูกูไปနိုင်เน่ဆိုပြီးတော့ไอ้ดิโลตีจายะเมအကျိုးပေးစဉ်ဤအစွမ်းအပြင်ကံပဲနှမျိုးတဲ့တော့လေးမျိုးကရုကကံအာတန္နကံအာစိဏကံကတ္တတကံတဲ့အဲ့တော့ဒုတိယဘုရားမှာအကျိုးပေးမဲ့ဒီကံလေးမျိုးကိုဥစဉ်တို့တရားနာပြည့်တတ်ဒီရှေးဥစွာတိထားတဲ့ပါတယ်အဲ့တော့ဒီကံလေးမျိုးတဲ့ကနေပြီးတော့ဒုတ္တတွေအဓိကအားကိုရမှာကတော့ဆိုကြပါစို့တို့ရဲ့တဏ္ဍာမှာကရုကကံမရှိဘူးဆိုကြပါစို့နော်ဒီဘဝမှာပင်စာနန္ဒရိယကံမလွန်ကျူဘူးကြဘူးဟောဇန်နေဘိညာဉ်နေလည်းပဲမရကြဘူးကရုကကံမရှိဘူးမရှိဘူးဆိုလို့ရှိရင်တို့မှာရှိမှာကဟောအာတန္တကံရဲ့အာစိန်တကံရဲ့ကတ္တတာကံရဲ့ဓာရီရှိပြီးတော့အနေမဲ့อาตานกันဆိုတာကလည်းပဲကွယ်လွန်ကာနီးမှာလှုပ်တဲ့ကံကွယ်လွန်ကာနီးမှာအောင့်မေ့တဲ့ကံဆိုတာကလည်းပဲဥစဉ်တို့တရားနာပြည့်တတ်ရေကိုလိမ်မာရင်တော့မဆိုးဘူးเนาะကိုလိမ်မာရင်ဆိုလို့ရှိရင်ကိုကိုကိုမကြမ်းမမာဖြစ်ပြီးဆိုလို့ရှိရင်တိပင်းဘာဘာညာညာတွေမတွေးတော့နဲ့ရှေးတော်ကလှုပ်ခဲ့တဲ့ကုသိုလ်ကံလေးတွေပြန်ပြီးတော့တွေးเนาะအဲ့လိုဆိုလို့ရှိရင်အဲ့ဒီကုသိုလ်ကံတွေဟာဆိုလို့ရှိရင်အကျိုးပေးသွားမှာရှိတော်ကလှုပ်ခဲ့တဲ့မကောင်းမှုအကုသိုလ်ကံတွေပြန်ပြီးတော့မတွေးတော့နဲ့တွေးနေမယ်ဆိုလို့ရှိရင်အဲ့ဒီတွေးနေတဲ့ကံတွေကဒီအတွေးနဲ့မြန်ကွယ်လွန်သွားမယ်ဆိုလို့ရှိရင်အတဏ္ဍကံဖြစ်ပြီးတော့နောက်ဘဝမကောင်းတာရောက်သွားမှာဒီလိုရှိတယ်နော်အဲ့တော့မိမိတို့ဟာအာစိဏကံကိုပို့ပြီးတော့အားကိုရမယ်အာစိဏကံဆိုတာအမြဲတမ်းအလေးအလာများပြီးတော့နေတဲ့ကံကုသိုလ်ရေနေ့စဉ်နေ့တွင်ကုသိုလ်ကောင်းမှုရအောင်ယူသင့်တယ်နေ့စဉ်နေ့တွင်ကောင်းမှုတစ်ခုနေ့စဉ်ပြုဆိုတဲ့အတိုင်းအလေးအလာများနေအောင်ကိုကုသိုလ်ကောင်းမှုပြုသင့်တယ်ဥပမာဆိုကြပါစို့နေ့စဉ်နေ့စဉ်ပျက်ရွတ်တယ်မပြည့်စင်နဲ့နေ့စဉ်နေ့စဉ်ရွတ်ခྱི་ဘလောက်သွားစရာရှိရှိနော်ဘာလှုပ်စရာရှိရှိအဲ့ဒါမပြည့်စင်နဲ့နေ့စဉ်နေ့စဉ်ဖျားကိုရေတော်ကတ်တယ်မပြည့်စင်နဲ့ခྱི་သွားစရာရှိလဲပဲမနဲ့စောစောထပြီးတော့มาကတ်ပြီးတော့มาသွားဒါရောက်လေရာရာဆိုလို့ရှိရင်ရေကတ်ဖြစ်အောင်ကတ်ဒီလိုပုံစံမျိုးနဲ့လောက်အောင်มาအဲ့ဒါမျိုးကိုအာစိဏကံလို့ဒီလိုခေါ်တယ်အဲ့ဒီအာစိဏကံဒီပင်ဥစဉ်တို့တရားနာပိဋကများကွယ်လွန်ကနီးมาအောင့်မိမိသွားပြီဆိုရင်အာတန္တကံမဖြစ်နိုင်ဘူးလားဖြစ်နိုင်တာပဲတဲ့နော်
กระดาดากันสุดาการอ๋อชีบัวเรื่องงานลูกเขยกันเย่ทีบัวมาบาดีบาดาลูกเขยกันเย่ทีบัวมาบาดีบาดาลูกลูกเขยกันสุดาการอ๋อจูบีบุคุณยีตัวเราเลยเนรลิเมทมาเรนอ๋อไอ้รอจูบีสิยสวนอาพิงกันเป็นมิวเดอร์ลีมิวเดอไอ้ที่ลีมิวตีปีรอกวนลนจินลีมิวก็เลยไปตีบุลุอัดเดอายุกายนากรรมกายนาอุเบยกายนาอุปิเสดกกรรมุนาเสดีสะดุดามรณุปฏินามาโลกิโลกาจีเรไนตัตตาตัตตวาโตติอายุกายนาตัตตังกงคันญิญญ์ละกองกรรมกายนากุโตกังกงคันญิญญ์ละกองอุเบยกายนาแต่ดันโยกุโตกันโยนำโยสงกงคันญิญญ์ละกองอุปิเสดกกรรมุนาสากะยิปัตตะตอมะกองมูอากุโตกันญ์ละกองมรันติกวยลุญญายะลีกงอิอิติโดละเยมรณุปัตตินามากวยลุญญีอะจองมีติกวยลุญมูภิจิยะจองมีติสตุฑา4บาอะปะชีบาเปอิติโดละเยอาสริยาพุทธมะติญุอะทากะระเสยาติกาเสยาจีโดติวะดันดีก้องสวามะตวยไม่โซจะบาปีกงดอตะดีลูโลกมาผิดปิ๊ดเนจะเดลูตาดิอะตเวเตกวยลွန်จินเยอะจองลีမျိုးရှိပါတယ်တဲ့ဘယ်နှမျိုးတယ်เนาะလေးမျိုးအဲ့ဒီလေးမျိုးကနံပါတ်၄သက်တမ်းကုန်ခန်းခြင်းကြောင့်လည်းပဲကွယ်လွန်ညနံပါတ်၄ကုသိုလ်ကံကုန်ခန်းခြင်းကြောင့်လည်းပဲကွယ်လွန်ညနံပါတ်၃သက်တမ်းရောကုသိုလ်ကံရောနှစ်မျိုးစုံကုန်ခန်းခြင်းကြောင့်လည်းပဲကွယ်လွန်ညတယ်နံပါတ်၄ကပ်ပြီးတော့ဖြတ်တတ်တဲ့အရာစကားပြောမယ်ဆိုရင်ဥပိ္ပစေတကကံနဲ့အဲ့ဒီကံညောင်လည်းပဲကွယ်လွန်ကြရတယ်ကွယ်လွန်ခြင်းရဲ့အကြောင်းဘယ်နှမျိုးတော့လေးမျိုးဦးဇင်းတို့တရားနာပြည်တံများဘာတရားတွေများဟောနေတာဘာလိမ့်တော့အောင့်မိမနေနဲ့နော်ဘာတရားတွေများဟောနေတာဘာလိမ့်လို့ဆိုပြီးတော့အောင့်မိမနေနဲ့ခုဟောပြီးတော့နေတဲ့တရားကလေကိုရင်လေးတွေသီလရှင်လေးတွေကြက်တဲ့တင်းညိုကြံတွေကနေပြီးတော့ဟောနေတာဟာလားဦးဇင်းတို့မြတ်စွာဘုရားရဲ့အဘိဓမ္မာဘလောက်အားရစရာကောင်းတုံးဆိုတာဒါသိကြရမယ်။ဦးဇင်းတို့ရဲ့မြတ်စွာဘုရားရဲ့အဘိဓမ္မာဟာဆိုလို့ရှိရင်ဘဝအစကနေပြီးတော့အဆုံးအထိဖြစ်ပေါ်လာတတ်တဲ့အနေအထားတွေအကုန်လုံးပါနော်။လောကမှာရှိပြီးတော့နေကြတဲ့ဘာသာကြီးအမျိုးမျိုးရှိကြတယ်။အဲဒီလိုရှိကြတဲ့ဘာသာကြီးတွေထဲမှာမြတ်စွာဘုရားရဲ့အဘိဓမ္မာလောက်မိမိတို့ဘဝမှာအသုံးချနည်းကိုစစ်စစ်ပေါက်ပေါက်နော်စစ်စစ်ဆက်ဆက်နဲ့ဆန်းစစ်ပြီးတော့ထားတယ်ဘာသာမရှိဘူးဆိုတာဒီလိုသိရမှာเนาะကြည်တန်းကိုရင်လေးတွေကြက်တဲ့သီလရှင်ဆရာကြီးဆရာလေးတွေကြက်တဲ့စာတောင်မှဘဝမှာအသုံးချဖို့ဆိုပြီးတော့အနှစ်သာရကိုထုတ်ယူစရာအကြောင်းအရာတွေအများကြီးမပါဘူးလားပါတယ်เนาะအဲ့တော့ဒီမှာသင်းညိုကျန်းတဲ့ကလောကမှာတဲ့လူသားတွေကွယ်လွန်ခြင်းရဲ့အကြောင်းဘယ်နှမျိုးတဲ့တော့လေးမျိုးအာယုခယလို့ခေါ်ရတဲ့တက်တန်းကုန်ခန်းခြင်းကြောင့်လည်းပဲကွယ်လွန်ရရတယ်ဆိုကြပါစို့လူလောကမှာတဲ့တတ်မှတ်ပိုင်းချပြီးတော့ထားတဲ့တက်တန်းဆိုတာရှိတယ်ဦးဇင်းတို့လူလောကဟာဆိုလို့ရင်ကုသိုလ်ကောင်းမှုတွေကုသိုလ်တတ်ခံနေအားကြီးပြီဆိုရင်ဒီတတ္တဝါတွေကတက်တန်းနေရှေးရှေးပြီးတော့သွားတယ်ဟိုးအသင်ခြေထီးရောက်သွားတယ်မရေမတွက်နိုင်လားအဲ့ဒီကနေပြီးတော့အကုသိုလ်ဒုစရိုက်တွေများလာပြီဆိုရင်တက်တန်းတွေကတိုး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 ပြီးတော့ယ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 ော့ပြီးတော့သွားတယ်ဟိုးအောက်ဆုံး10နှစ်တန်းလောက်ထိရှိအောင်ရောက်သွားတယ်တဲ့လူလောကရဲ့တက်တန်းကမတည်ငြိမ်ဘူးလို့ဒီလိုဆိုပါတယ်အဲ့တော့မိမိဖြစ်နေတဲ့ခေအခါကာလအဲ့ဒီခေအခါကာလရဲ့တက်တန်းဆိုတာရှိရဲ့အဲ့ဒီတက်တန်းကုန်ခန်းသွားပြီဆိုလို့ရှိရင်ကုသိုလ်ကံเนี่ยဘလောက်ကြီးကောင်းကောင်းကြာရှည်မနေနိုင်ကြဘူးကွယ်လွန်ကြရတယ်တဲ့အဲ့ဒါမျိုးကိုသက်တမ်းကုန်ခန်းခြင်းကြောင့်ကွယ်လွန်တယ်လို့ဒီလိုဆိုရပါတယ်
ยาคุลล้อเจรอุจิโนลูล้อกาโกอเมียอภิญเปียวปิรอณีจารากะปะเนเนตันเนรอคอนเนเซเนงาเนตันโซปิรอดิโลเปียวปิรอณีจาราบาเปท้าจาบาโซลูตูติยาวาโซลอชิยศีบวะริตรงงาอตินฉีลอกุตุกันอตินฉีลอกอัตเตชีอองกุตุกันนี่ลุกแห่อู้นอดีคิดอาคากาลาจีมาไอ้หลาอธิตัดดั้นชี่นัยมาล่ะไม่ชี่นัยหมู่ลูกโลกก็ตัดหมัดปิ๊ดถ่าได้ตัดดั้น85นิดดั้นจ่อหละอะร่อ340หลอกปอเนาะไอ้หลาอเผ่จ่อปิ๊ดตัดดั้นกုံนาเนี่ยกวยลွန်ญาได้เด้ดาမျိုးကိုตัดดั้นกုံญิ้นจ่อกวยลွန်ญิ้นอายุขยาโหลดีโหลขอนาวตะမျိုးก็ร่อกั่นแม่ขยากุโตกันกုံคั้นจิ้นจ่อกวยลွန်จิ้นလူလောကကတတ်မှတ်ပြီးတော့ထားတဲ့တက်တန်းကတော့ရှိပါသေးရဲ့သို့တော်လည်းပဲကိုလုတ်ခဲ့တဲ့ကုသိုလ်ကံကရှေးဘဝတုန်းကနည်းနည်းလေးအဲ့ဒီနည်းနည်းလေးကြောင့်မို့လူဖြစ်ပြီးတော့လာတာကုသိုလ်ကံလည်းပဲကုံသွားရောတက်တန်းမကုံသေးပေမဲ့ဒီကြားထဲမှာလည်းပဲကွယ်လွန်ရတတ်တယ်တဲ့အဲ့ဒါကံမဲ့ခရပဲနောက်တစ်မျိုးကဥပ္ပယခရกุตุกันยอตัตตันยอ2မျိုးဆိုပြိုင်းดูกုံคั้นလို့မို့ကွယ်လွန်ရတာกุตุกันကလည်းပဲกုံคั้นသွားပြီตัตตันကလည်းပဲဆက်ပြီးတော့နေရလောက်အောင်ตัตตันမရှိတော့ဘူးกုံคั้นသွားပြီဒီလို2ခုပြိုင်းส่งပြီးတော့กုံคั้นလို့မို့ကွယ်လွန်ရတာကိုឧបเยขยาလို့ဒီလို့ခေါ်ပါတယ်နောက်တစ်ခုကတော့ဥပ္ပစ္စေတကကံဆိုတာကတော့ဦးဇင်းတို့တရားနာပြည့်တည့်ရဒီလူဟာတက်တန်းကလည်းပဲကြံနေသေးတယ်ကုသိုလ်ကံကလည်းပဲရှိပြီးတော့နေသေးတယ်သို့တော့ကြားထဲမှာအခြားအကုသိုလ်ကံတစ်ခုကနေပြီးတော့ဝင်ပြီးတော့နှောက်ရက်ဖြစ်စည်းလို့ဆိုပြီးတော့ကွယ်လွန်ရတာအဲ့ဒါမျိုးကိုဥပ္ပစ္စေတကကံကြောင့်ကွယ်လွန်တယ်ဆိုပြီးတော့ဒီလိုခေါ်ရတယ်ဆိုကြပါစို့ဦးဇင်းတို့တရားနာပြည့်တည့်ရဒုတိမာနနာဖဲနော်သို့တော်လည်းပဲကကုတံမြတ်စွာဘုရားရဲ့အခတာဝကကိုခဲနဲ့ပြစ်ပြီးတော့တတ်ပြစ်တယ်သူခဲပြစ်လိုက်တဲ့အတွေ့ဟိုမှာအခတာဝကပြိဋိဘံဆံရတယ်ဒုတိမဏ္ဍဒေါင်းလျှောက်နတ်ဘဝကနေဆုတေးပြီးတော့ငရဲပြီးရောက်ရတယ်အဲ့ဒါမျိုးဥပ္ပစေတကကတခါလူလောကမှာဆိုလို့ရှိရင်လည်းပဲဒီအတိုင်းပဲရှိတတ်တယ်မိမိတို့ဒီအတိုင်းဘာတိပါလာပုံမှန်ပြီးတော့နေရာကနေပြီးတော့အခြားအကုသို့တစ်ခုခုကိုလုံးပြီးလို့ဆိုပြီးတော့အဲ့ဒီအကုသို့ကံကနေပြီးတော့အကျိုးပေးသွားတာဆက်လက်ပြီးတော့ယက်တီခွင့်မရှိတော့ဘူးကွယ်လွန်ရတယ်နန္ဒလို့ခေါ်တဲ့ဘလူကတော့ရှင်သာရိပုတ္တရာခေါင်းပြောင်ပြောင်ခေါင်းရိပ်ပြီးတော့လရောင်အောင်မှာခေါင်းပြောင်ပြောင်နဲ့နေတာကိုနော်အလကလက်ဆော့ပြီးတော့ခေါင်းကိုသွားပြီးတော့တင်းပုံနဲ့ထုတ်။ဟောတောင်းလျှောက်ကွယ်လွန်ပြီးတော့ငရဲရောက်။ဒါမျိုးတွေ။အဲ့တော့အကုသိုလ်ကံနဲ့လွန်ကျူးမိလို့ဆိုပြီးတော့ဒီဘဝကွယ်လွန်ရတာဒီလည်းပဲရှိတယ်။တခါအရထမ်းမှာတိပြီးတော့နေကြတဲ့အတိုင်းပဲဒီပြင်လက်နဲ့ဘေးတို့ဘာဘေးတို့ညာဘေးတို့ကြုံတွေ့လို့ဆိုပြီးတော့ကွယ်လွန်ကြရတာဒီလည်းပဲရှိတယ်။အဲ့ဒါတွေဟာဆိုရင်ဥစဉ်တို့တရားနာပြည့်တတ်ရဲ့ဥပ္ပစ္စေတကကံကြောင့်ကွယ်လွန်တာတဲ့။ကွယ်လွန်ခြင်းရဲ့အကြောင်းဘယ်နှမျိုးတော့၄မျိုးတတံကုံလို့လည်းပဲကွယ်လွန်ကြရတယ်ကုသိုလ်ကံကုံလို့လည်းပဲကွယ်လွန်ကြရတယ်နှမျိုးစုံကုံလွန်လို့လည်းပဲကွယ်လွန်ကြရတယ်ဥပ္ပစေတကကံကြောင့်လည်းပဲကွယ်လွန်ကြရတယ်ဆရာတော်ကြီးများကတော့ဒါကိုထင်ရှားအောင်စီမီခွဲ့ဥပမာပေးပြီးတော့ပြောကြဦးဇင်းတို့တရားနာပိဋကများမျက်စီတွေမြင်ပြီးတော့ကြည့်ပေါ့ယခုခေတ်ကတော့တိတ်ပြီးတော့စီမီခွက်ထွန်းတာတိတ်ပြီးတော့မမြင်ကြရတော့ဘူးเนาะဖျောင်းတိုင်းနေပေါ်လာစီမီခွက်မှာမီးစာဆိုတာရှိတယ်စီဆိုတာရှိတယ်မီးစာကုံခန်းသွားလို့လည်းပဲမီးဆိုတာငြိမ့်သွားနိုင်တယ်စီကုံခန်းသွားလို့လည်းပဲမီးဆိုတာငြိမ့်သွားနိုင်တယ်မီးစာလည်းကုံစီလည်းကုံဒီလိုနှမျိုးလုံးကုံလို့လည်းပဲမငြိမ့်နိုင်ဘူးလားငြိမ့်နိုင်တယ်ဟာမိသားလည်းရှိသေးတယ်စီလည်းရှိသေးတယ်ဒါပေမဲ့လေပြင်းတိုက်ခတ်လို့တော့เนาะလူကနေပြီးတော့တမင်္ဂလာနှိမ့်လို့တော့ဒီလိုကြောင့်လည်းမငြိမ့်နိုင်ဘူးလား
พอหาเนี่ยได้มีดาเมได้มีพี่รออ้าวเปี่ยวจาตั้วลูดาမျိုးတွေလည်းပဲမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့တော့ဒီအတိုင်းမှာပဲစီမီးကွက်မှာမီးစာကုံလို့မို့မီးငိမ့်ရတယ်လို့တဲ့လူပြည်မှာရှိနေတဲ့တက်တန်းကုံခန်းသွားလို့ဆိုပြီးတော့ကွယ်လွန်ရတာ ਨੇ တူပါတယ်စီရှိသေးပေမဲ့မိသာကုံသွားတယ်ငြိမ့်သွားတယ်ဒီအတိုင်းပဲကံရှိသေးပေမဲ့တက်တန်းကုံသွားတယ်ကွယ်လွန်ရတယ်ဒါနဲ့တူပါတယ်နောက်တစ်ခုကြတော့ဘာတုံးဆိုလို့ရှိရင်ဟောမိသာကတော့ရှိသေးတယ်စီကုံသွားတယ်ဒါကြောင့်ကွယ်လွန်ရတာရှိသလိုဦးဇင်းတို့တရားနာပြည့်တတ်ရည်တက်တန်းကတော့ရှိသေးတယ်သူ့မှာရှေးဘွားတော်ကလှုပ်ခဲ့တဲ့ကုသိုလ်ကံကကုံသွားလို့ဆိုပြီးတော့ကွယ်လွန်ရတာလည်းပဲရှိပါတယ်နောက်တစ်ခုကတော့မိသားလဲကုံစီလဲကုံတဲ့အတွေ့မိငိမ့်ရသလိုပဲတက်တန်းလဲကုံကုသိုလ်ကံလဲပဲကုံလို့မို့ကွယ်လွန်ရတာလဲပဲရှိပါတယ်တဲ့အဲ့ဒါမျိုးကိုဦးဇင်းတို့တရားနာပြည့်တတ်ရဲ့အရက်ထဲမှာကတော့ဘယ်လိုပြောတော့မိသားကုံစီခံလို့ဒီလိုပြောကြတယ်နော်ဆိုကြပါဆိုတချို့အသက်ကြီးတွေကြီးပြီယောဂါကဆွဲပြီးတော့လာတဲ့ဆရာဝန်မျိုးမျိုးနဲ့ဆေးကုတယ်ကုလိုကိုမရတော့ဘူးကွယ်လွန်သွားတယ်။အော်မိစာကုံစီခံဒီလိုပြောကြတယ်နော်။တချို့ကြတော့ဥစဉ်တော်တရားနာပြည့်တတ်ရေ။ယခွန်နာကစီမီခွတ်မှာလေတိုက်လို့ငိမ့်နာမျိုးမိုးနဲ့မိလို့ငိမ့်နာမျိုးဓမ္မမဟုတ်ဘာတော့ဆိုလို့ရှိရင်တစုံတစ်ခုနဲ့တိုက်မိခိုင်းမိလို့အောက်ပြုတ်ကြပြီးတော့ငိမ့်သွားတာမျိုးဓာမျိုးတွေရှိသလိုပဲ။ကုသိုလ်ကံတွေလည်းပဲရှိသေးတယ်တက်တန်းတွေလည်းပဲရှိပါသေးရဲ့တန်းနဲ့။ကြားတဲ့ကနေပြီးတော့ဝင်ပြီးတော့နှောက်ရက်တတ်တဲ့အကုသိုလ်ကံကြောင့်ကွယ်လွန်ရတာနော်အဲ့ဒါမျိုးလည်းပဲရှိပါတယ်တဲ့အဲ့ဒါကြတော့စီမီလည်းရှိပါသေးရဲ့တန်းနဲ့မီးစာလည်းရှိပါရဲ့သေးရဲ့တန်းနဲ့ကြားတဲ့မှာအန်ဒီရဲ့တစ်ခုခုကြောင့်ပျက်စီးရတာမျိုးပါတဲ့မီးငင်းရတာမျိုးပါတဲ့ဆရာတော်ကြီးများကထင်ရှားအောင်ဥပမာပေးထားသစ်ပင်လေးတွေနဲ့လည်းပဲဥပမာပေးနိုင်တယ်ဆိုကြပါစို့ရက်တရာစပါဆိုတာရှိတယ်ရက်တရာဆိုရင်ရိတ်သိမ်းရတယ်သူ့ရဲ့တက်တန်းကဒါရက်တရာကြော်ပြီဆိုလို့ရှိရင်တက်တန်းကုန်တာပဲအဲ့တော့ရက်တရာစပါတွေလည်းဆိုလို့ရှိရင်သူ့တတ်မှတ်ထားတဲ့ကာလကုန်ခန်းသွားပြီဆိုလို့ရှိရင်ဆက်ပြီးတော့မကြီးနိုင်တော့ဘူးတခါရက်တရာတော့မပြေသေးဘူးဒီကြားထဲမှာရေပြတ်လို့ဘာဖြစ်လို့ညာဖြစ်လို့ဆိုပြီးတခါတော့ဒီလိုလည်းပဲဝဲလို့ဘာလို့ဆိုလို့ရှိရင်စပါပင်တည်သွားနိုင်တယ်ဒီကြားထဲမှာလူကနေပြီးတော့ရိပ်ဖြတ်လို့ဆိုပြီးတော့လည်းပဲသေနိုင်တယ်။နှစ်ခုလုံးဟောသူ့ရဲ့ကာလအပိုင်းခြားလည်းပဲကုံလွန်လို့ကြားထဲကအထောက်ပံ့ကြောင်းနေလည်းပဲကုံလွန်လို့ဆိုပြီးတော့ဒီလိုလည်းပဲသေနိုင်တာမရှိဘူးလား။ရှိတယ်တဲ့။ဒါကြောင့်မို့ဦးစင်တို့တရားနာပိဋကများလူလောကအနေနဲ့ပြောတာနော်။နတ်ပြည်တို့ဘာတို့မှဆိုလို့ရှိရင်ကွယ်လွန်ခြင်းရဲ့အကြောင်းဒီပင်းကြီးတွေရှိပါတယ်။ခုဟာကတော့လူလောကအနေနဲ့ပြောမယ်ဆိုရင်တို့လူသားတွေကွယ်လွန်ခြင်းရဲ့အကြောင်းဘယ်နှမျိုးလဲတော့။လေးမျိုးတဲ့အဲ့ဒီလိုအကြောင်းလေးမျိုးနဲ့ကွယ်လွန်ကြတော့မဲ့ပုံကိုယ်တွေမှာဘဝရဲ့နောက်ဆုံးအချိန်ဘာတွေဖြစ်လာမလဲဆိုလို့ရှိရင်တင့်ညိုချမ်းကပြောတယ်တထာသမရန္တနံပနမရဏကာလေယထာရံပိမုခိဘူတံဘဝန္တရိပတိတန္တိဇနကံကမ္မံဝါတံကမ္မကရဏကာလေရူပတိကမုပါလတ္တပုဗ္ဗမုပ္ပကရဏပူတင်စာကမ္မနိမိတံဝါအနန္တရာမုပ္ပိဇာမာနဘဝေဥပါလဝိတ္တပမုပ္ပဘောဂပူတင်စာကတိနိမိတံဝါကမ္မပလီနစန္နံ ద్వార ရဏံအညတရသမိန်ပိစုပ္ပထာတိကွယ်လွန်ခြင်းရဲ့အကြောင်း၄မျိုးတည်းကအကြောင်းတမျိုးမျိုးကြောင့်နဲ့ကွယ်လွန်ကြတော့မဲ့ပုံကိုယ်ဒီမှာဆိုရင်ကွယ်လွန်ကာနီးအချိန်အခါကာလမှာအာယုံ၃မျိုးတည်းကတမျိုးမျိုးမိမိတို့ရဲ့၆ဒွါရမှာထင်လာတတ်ပါတယ်အဲ့ဒီအာယုံ၃မျိုးကတော့ဘာတွေတုံးဆိုရင်ကံအာယုံကမ္မနိမိတ်အာယုံဂတိနိမိတ်အာယုံနဲ့ကံအာယုံကမ္မနိမိတ်အာယုံဂတိနိမိတ်အာယုံနဲ့ပြောကြည့်ပါပါလေတော့ဂတိနိမိတ်အာယုံအဲ့တော့ယခုနကပြောခဲ့တယ်နော်ဒ
ดีบัวกันเนี่ยกวนลงเนาะแม่ส่วนชิดแล้วนั่งไล่ดานเนี่ยอุ้ยโนเตียนนะพี่ตาเยฮูเบบัวสระยาวยาโรมาเนาะยาวยาโรมาสุดที่เอรีกวนลงงานนี่ปกุมาเร่กวนลงงานนี่มาคู่พี่โอเกเรอายุต้องอยู่เรกัดเดมิโอมิโอทิ้งโอทิ้งพี่มากวนลงน้าวาการอายุสุดละกับเป็นลูกส่วนที่มากับพี่ถ้าละกันอ๋ออภิมุขีบูตังโพนเตริปฏิตันติสนกังกัมมังวาณภวะมาปฏิตันติจูปีรเมกันอายุเนี่ยอายุเนี่ยมาป้อล่ะอายุเนี่ยมาป้อล่ะไอ้เหรอกันอายุสร้าก็บลุปုံซันမျိုးเนี่ยป้อล่ะราโรงဆိုလို့ရှိရင်เนี่ยมิมิรกุโตกันอกุโตกันนี่ลุบပြီးတော့ลาแก่ดีจ้าเรามาบลาอุจิเมธาธาเรไอริกังอะจูปิโรเมสุยยะคอนากะปฐมาบายกัน4မျိုးဆိုတာပြောခဲ့တယ်เนาะกรุกะกัมเมဖြစ်ဖြစ်อาตานะกัมเมဖြစ်ဖြစ်อาสิณะกัมเมဖြစ်ဖြစ်กตัตตากัมเมဖြစ်ဖြစ်ไอริหาริเดะกะနေပြီးတော့อะจูปิโรเมกัน2မျိုးမျိုးกะเตมิมิเยอายุเนะมาตติยะลาบาเรดีจ้าเรามาพลาวจีเมธาเมธาไอ้ดีเฉยมาป้อกูปอลาราเด้เนาะป้อกูปอลาราไอ้เหรอเปลี่ยนพี่รอเบร้งอ่ะกุตุก้าวหมู่ลุกขึ้นเด้เบร้งอ่ะไม่ก้าวหมู่อกุตุโกลุกขึ้นเด้ဆိုပြီးတော့อายุเน่มาစိတ်แท้มาเปลี่ยนพี่รอตติยะลาดับไปเด้นาวไอ้ดีกันอายุงานาวปုံซันบลูเน่ปอลาดับได้ตรงဆိုလို့ရှိนโกร้องอ่ะลุกขึ้นได้กั่นโกเว้ยอุเซนโตเตยานาปิตัยยะคุตะพันอติเปลี่ยนพี่รอลุกเนยะตะโลอายุเนมาปอบาเรเออกั่นอายุปอบงอะชิ้นอย่ากะ2မျိုးปอยูยูนโกร้องอ่ะลุกขึ้นดาโกเปลี่ยนพี่รออายุเนมาตติยะลาดากะ2မျိုးปอเนาะไอ้หลอหมอบเว้ยเนี่ยยะคุเว้ยเปลี่ยนพี่รอลุกเนยะตะโลทิ้งลาดากะ2မျိုးเด้เป็น2မျိုးเนาะ2မျိုးเนาะอุเซนโตสกายมาจ้องไดกมาจีเตยกวยลงกานี้จ้ะรอบาริပြောတော့ဆိုလို့ရှင်ตุกูตุตุตริดิไม่ย้อပြီးတော့หนีပြီเนาะไอ้หลออณีทาမျိုးมาบะซักกะบาริจองတော့ဆိုလို့ရှင်ซ้าจาบาซ้าจาบาอามนาจาบาเนอามนาจาบาเนี่ยโกไอ้หลูตบอทาပြီးတော့စားကြပါဆိုပြီးတော့အဲ့ခံပွဲတစ်ခုလုံနေတဲ့ပုံစံမျိုးနဲ့သူ့ဗဇက်ကနေပြီးတော့ရောင်းနေအဲ့တော့ဥစဉ်တော်တရားနာပြည့်တတ်ရဲ့အဲ့ဒါပြောမယ်ဆိုရင်ဒါကံအာယုံထင်ပြီးတော့နေတယ်ဆိုပြီးတော့ဒီလိုအောင်းမရတယ်ပေါ့အရင်တော့ကလည်းပဲဘာလို့ဆိုရင် तू ကအလှူတန်းနေဝါသနာပါခဲ့တယ်ခဏခဏဆုံးလို့ဘာလို့ကတ်တယ်အဲ့ခံပွဲတွေဘာတွေမကြမကြလှုပ်တယ်လှုပ်တဲ့ခါကျတော့အဲ့ဓာတွေကအာယုံထဲမှာထင်လာပြီးတခါတော့အဲ့ခံပွဲအစ်စ်ထပ်ပြီးတော့လှုပ်နေရတယ်လို့အာယုံထဲမှာပေါ်ပြီးတော့ဗဇက်ကနေပြီးတော့အဲ့ခံပွဲမှာလူတွေကိုဘာလို့ဆိုရင်ဧည့်သည်တွေကိုကြိုဆိုပြီးတော့နေတဲ့ပုံစံမျိုးပေါ့နော်လာကြပါစားကြပါတောက်ကြပါအာမနာကြပါနဲ့ပျော်ပျော်ပါပါပါစသည်အပြင်ဒီလိုပြောတယ်နော်အဲ့ဓာဘာအာယုံထင်တာတော့ကံအာယုံထင်တာကံအာယုံထင်မုံက2မျိုးရိုးရိုးလေးပြန်ပြီးတော့ငကိုတော့ငါလှုပ်ခဲ့မိတာကိုတတိယပြီးတော့ထင်လာတာက2မျိုးယခုတဖန်ပဲပြန်ပြီးတော့အစ်စ်လှုပ်နေရပြီးတဲ့ကဲ့သို့ထင်လာတာက2မျိုးတဲ့2မျိုးရိုးရိုးလေးပြန်ပြီးတော့အောင်းမိမိတဲ့ကံအာယုံထင်မုံကတော့ဥစဉ်တို့စဉ်းစားမိတယ်ဘယ်လိုဖြစ်မလဲဆိုရင်ဥစဉ်တို့တရားနာပြီးတိုက်ရတခါတရားမြန်ကြုံမှုရမှာပေါ့နေလေတော့ငါလှုပ်ခဲ့တဲ့အကြောင်းအရာတွေညအဲ့ရဝင်တော့အိတ်မပျော်သေးခင်အာယုံနဲ့မှာပေါ်မလာဘူးလားပေါ်လာတယ်နော်တခါတရံခီးသွားကြတယ်ကားစီးပြီးတော့သွားကြတယ်ယထားစီးပြီးတော့သွားကြတယ်အဲ့လိုနေရာအဲ့လိုကနေပြီးတော့တဏှာရာရောက်ညအိတ်တော့မယ်ဆိုရင်အမက်လေးကားစီးနေရတဲ့ပုံနော်ယထားစီးနေရတဲ့ပုံအာယုံနဲ့မှာစိတ်ထဲမှာထင်းပြီးတော့နေတယ်နော်ကံအာယုံထင်တာအဲ့ဒီလိုပုံစံမျိုးဖြစ်လိမ့်မယ်ဆိုပြီးတော့ဥစဉ်အောင်းမိမိတယ်နော်အဲ့တော့ထားကြပါစို့ကွယ်လွန်ကံဤပုံကိုယ်ဒီမှာရှေးတုန်းကလှုပ်ခဲ့တဲ့ကုသိုလ်ကံအကုသိုလ်ဒီကံတွေပြန်ပြီးတော့တတိယလာတယ်တဲ့တီဗီဖန်သားပြင်
เนาะชุบชินไปก้าบ่มาជីပြီးတော့နေရတယ်လို့ပြန်ကိုတတိကိုရလာတယ်ဘလောက်ကြီးဇွတ်မိတ်ပြီးတော့မိတ်လို့ကိုမမရဘူးတတိရလာတယ်တခါပြန်ပြီးတော့အစ်စ်လုံနေရပြီးတကယ်လို့လည်းပဲထင်လာတတ်ပါတယ်တဲ့အဲ့ဒါကံအာယုံထင်ပုံပါပဲနောက်ထင်လာတတ်တဲ့အာယုံတစ်မျိုးကဘာလို့ဆိုရင်ကမ္မနိမိတ်အာယုံတဲ့ဘာအာယုံလဲတော့กามนิมิตอายุสร้าโกเลิกแก่ได้กุตุกันอกุตุกันดีกันนี่เลิกสินน้องก็ชื่อแก่ได้อ่ำแม่อัตตาดิกามนิมิตอายุเทมงก็แล้วแหละอุเซนโตเตยานาปิตาเมีย2မျိုးดิไอ้2မျိုးก็อุปาลัตถปุพพาอุปกรณปุฏฐาอุปาลัตถปุพพะဆိုတာကဒီကုသိုလ်ကံအကုသိုလ်ကံလုံတုံးကကပ်ပြီးတော့ရခဲ့တဲ့ဗဒါနာအာယုံဥပကရဏဘုဒ္ဓဆိုတာကဒီကုသိုလ်ကံအကုသိုလ်ကံလုံတုံးကဘေးအထောက်အပံ့အနေနဲ့ပါဝင်ခဲ့တဲ့အချမ်းအယံအာယုံတဲ့လူရင်းအဖြစ်ပြောမယ်ဆိုရင်ဗဒါနာအာယုံရဲ့အချမ်းအယံအာယုံရဲ့ကမ္မနိမိတ်ပဲ2မျိုးတယ်နော်2မျိုးနော်ပဓာနာအာယုံရဲ့အချမ်းရအာယုံရဲ့ဆိုတာကဘလို့ क्वे ပြအောင်ပြောရမလဲဆိုရင်ဥစဉ်တို့တရားနာပြည့်တတ်ဒီဆိုကြပါစို့တကားတယောက်တကမတယောက်ကြောင်းဆောက်ပြီးတော့လှူဒန်းထားကြောင်းဆောက်ပြီးတော့လှူဒန်းထားတော့ क्वे လွန်ကာနီးအခါကာလမှာအဲ့ဒီကြောင်းကြီးအာယုံထဲမှာပေါ်လာတယ်ကိုဆုပ်ဆောက်လုပ်ခဲ့တဲ့ကြောင်းကြီးမြင်ပြီးတော့လာတယ်နော်အဲ့ဒါဒါဗဒါနာအာယုံပဲတဲ့ဥပလတ္ထပုပ္ပအာယုံပဲနောက်အချမ်းရအာယုံဆိုတာကတော့ဘယ်လိုတုန်းဆိုရင်ဒီကြောင်းဆောက်တုန်းကအုတ်တွေစုခဲ့တယ်သဲတွေစုခဲ့တယ်တံမီတွေစုခဲ့တယ်ဒါတွေမြင်တွေ့ရမယ်ပေါ့ဒီကြောင်းကြီးစဲချပွဲတုန်းကနေပြီးတော့တန်ဃာတော်ရှင်သူမြတ်ဒီကိုဆွန်းဆက်ကလှူဒန်းခဲ့တယ်သင်္ကန်းနေပါတယ်လှူဒန်းခဲ့တယ်ဒါဒီလိုဟာတွေမြင်ရမှာပေါ့အဲ့ဒီလိုအချမ်းအယံအာယုံတွေကိုမြင်တာကြတော့ဥပကရဏဘူတအာယုံလို့ဒီလိုခေါ်တယ်အဲ့တော့ကမ္မနိမိတ်အာယုံထင်တယ်ဆိုတာကဗဒါနာအာယုံလည်းပဲထင်တတ်တယ်အချမ်းယံအာယုံလည်းပဲထင်တတ်တယ်ဖျားစေဒီတည်ထားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဖျားကြီးအာယုံထဲမှာလာပြီးတော့ပေါ့ဒါဗဒါနာအာယုံဥပလတ္တအာယုံအဲ့ဒီလိုမဟုတ်ဘဲနဲ့ဖျားကိုမိမိကစီမီပူဇော်ခဲ့တာရေမွေးတိုင်းနေနဲ့ပူဇော်ခဲ့တာဒါတွေကိုမြင်ရတယ်ဖျားရှိခိုးပြီးတော့နေရတယ်အချမ်းယံအာယုံဒီလိုတွေလည်းပဲမြင်ရတတ်ပါတယ်တဲ့နော်အဲ့ဒါကုသိုလ်ဘက်ကပြောတာပေါ့စွန်းဆက်ကလှူဒန်းခဲ့ကြတဲ့ပုံကိုယ်တွေဆိုလို့ရှိရင်မိမိကတ်ခဲ့တဲ့စွန်းနေပြန်ပြီးတော့အာယုံထဲမှာမြင်ရအဲ့တော့တခါအချမ်းယံနေနဲ့ဆိုလို့ရှိရင်တန်ဃာတော်ရှင်သူမြတ်တွေပင့်လာတာတွေဘာတွေညာတွေဒီကားတွေမြင်ရမယ်အဲ့ဒီလိုဗဒါနာအာယုံကိုလည်းပဲမြင်ရတယ်အချမ်းအယံအာယုံကိုလည်းပဲမြင်ရတတ်တယ်ဒါကုသိုလ်ဘက်ကပြောတာပေါ့နော်အကုသိုလ်ဘက်ကဆိုလို့ရှိရင်လည်းဥစဉ်တို့တရားနာပြည့်တတ်ရေသူများအသက်ကိုတတ်ထားတဲ့ပုဂ္ဂိုလ်တရားကိုတတ်လိုက်တဲ့ပုဂ္ဂိုလ်ကိုအာယုံထဲမှာလာပြီးတော့ပေါ်တယ်ဒါဥပလတ္တပုပ္ပာတဲ့ဗဒါနာအာယုံပဲနော်ဒီလူကိုတတ်မဲ့လို့တုံးကဘာတွေသုံးခဲ့တယ်လဲတနတ်သုံးခဲ့တယ်လေးတွေသုံးခဲ့တယ်မြားတွေသုံးခဲ့တယ်လှံတွေသုံးခဲ့တယ်ဓာတ်တွေသုံးခဲ့တယ်အဲ့ဒီလက်နဲ့တွေဘာတွေပြန်ပြီးတော့နေရတာကြတော့အချမ်းအယံအာယုံနဲ့ဥပကရဏဘူတအာယုံဓာတ်တွေကိုလည်းပဲမြင်ရတတ်ပါတယ်တဲ့နော်သူများပစ္စည်းဥစ္စာခိုးခဲ့တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ခိုးခဲ့တဲ့ပစ္စည်းတွေမြင်ရတယ်ဥပလတ္တပုပ္ပပဒါနာအာယုံတရားခိုးဖို့ဆိုပြီးတော့လုံတုံးကနေပြီးတော့အချမ်းအယံပစ္စည်းတွေစုဆောင်ခဲ့တယ်ဆိုကြပါစို့ဖောက်ထွင်းရေးလုံတော့မယ်ဆိုလို့ရှိရင်ဒီဖောက်ထွင်းရေးလုံဖို့ဆိုပြီးတော့စောက်တို့ပလာယာတို့ဘာရိညာတွေစုဆောင်ထားတယ်ဒီလိုပစ္စည်းတွေမြင်ရမယ်ရှိမယ်အဲ့ဒါဥပကရဏဘုဒ္ဓတဲ့အဲ့တော့ဥစဉ်တို့တရားနာပြည့်တတ်တယ်နားလည်ပါပြီနော်ကမ္မနိမိတ်အာယုံထင်မုံဘယ်နှမျိုးတယ်လို့2မျိုးเนาะឧបលတ္ထပုပ္ပာလို့ခေါ်ရတယ်បដាណាអាយុធិនាយេឧបករណបុត្តလို့ခေါ်ရတယ်អច្ឆានអយានអាយុធិនាយេတဲ့2မျိုးရှိပါတယ်
กอปะกะตีวลีสร่าสิเกบูเรตีโหจ้อมาตัวอ่ะตาไล่ไปที่วิหารหลุขอยาเดเจ้าไหนจีตะไรมาเดซีรีจีตีเกเดกวยลนงานี้กาละจ้ะเอริซีรีจีกะอายุเนมาปอพี่รอกวยลนตวาเดเตก้องหยาตุกติยอกตวาเดดากัมมะนิเมยอายุทิ้นพี่รอกวยลนนาเวမြတ်စွာဘုရားလက်ထက်တုန်းကဂိဇကုတ်တောင်မှာပိတ္တာကြီးတွေတွေ့ရအဲ့မှာအရင်ဘုရားတော်ကနေပြီးတော့နွားတတမဖြစ်ခဲ့တယ်ပုဂ္ဂိုလ်ကတော့သူ့ကွယ်လွန်ကနေကြတော့ဘာတွေမြင်ရတော့ဆိုရင်အယိုးပုံကြီးတွေမြင်ရတယ်သူကနွားတွေနွားတွေတတ်တတ်တတ်ပြီးတဲ့ခါကျတော့အသားတွေမြင့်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 ပြီးတော့အယိုးတွေကိုစုစုပြီးတော့ထားတာအဲ့ဒီအယိုးပုံကြီးတွေမြင်ရတယ်တဲ့ဒါဥပကရဏဘူတအာယုံကမ္မနိမိတ်အာယုံမြင်ရတာတဲ့နော်ဒီလိုတွေရှိတယ်အဲ့ဒါကြောင့်မို့ကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်ဥစဉ်တို့တရားနာပြီးတတ်ရေကမ္မနိမိတ်အာယုံဆိုတာကလည်းပဲမိမိတို့ကွယ်လွန်ကဏ္ဍီကာလမှာဆိုရင်ပေါ်ကိုပေါ်လာတယ်တဲ့နော်ပဒါနာအာယုန်နေနဲ့လည်းပဲပေါ်လာတယ်အချမ်းရံအာယုန်နေနဲ့လည်းပဲစိတ်ထဲမှာပေါ်လာတယ်မမြင်ရင်လို့မရဘူးမျက်စိထဲမှာမြင်းကိုပြီးတော့လာတယ်နော်နားထဲမှာကြားပြီးတော့လာတယ်မျက်စိနားနာလျှာကိုစိတ်ပေါ့နော်ဒွါရ6ပါးမှာမိမိရဲ့ကံစွမ်းအကြောင်းပေါ်ကိုပေါ်လာတတ်ပါတယ်တဲ့နောက်တစ်ခုကတော့ဥစဉ်တော်တရားနာပြည်တံများကွယ်လွန်ကဏ္ဍီပုံကိုယ်တွေမှာပေါ်လာတတ်တဲ့အာယုန်တစ်မျိုးကกตินิเมยอายุงเนี่ยบาอายุงเนี่ยเนาะฮอดิกตินิเมยอายุงဆိုတာကတော့ဘလို့อายุงလို့ဆိုရင်ကိုရောက်ရမဲ့ဘဝကိုကြိုပြီးတော့မြင်နေရတာအဲ့ဒီกตินิเมยอายุงထင်မုံကလည်းပဲနှစ်မျိုးရှိသေးတယ်တဲ့อนันตระมุปิสามานะบะเวဥပါလဝိတ္တပမုပ္ပဘောဂဘူတင်္စာကတိနိမိတ်တံဝါနောက်ဖြစ်ရမယ့်ဘဝမှာဓာတ်ရိုက်ရမယ့်ပဒါနာအာယုံလို့ခေါ်ရတယ်ဥပါလဝိတ္တပအာယုံအချမ်းရအာယုံလို့ခေါ်ရတယ်ဥပဘောဂအသုံးအဆောင်ပစ္စည်းအာယုံเนี่ยသူကလည်းပဲနှစ်မျိုးရှိပါတယ်ဥပမာဆိုကြပါစို့ဥစဉ်တို့တရားနာပြည့်တတ်ရေကုသိုလ်ကံအလွန်တရာကောင်းတဲ့ပုံကိုယ်ကြီးကွယ်လွန်ပြီနတ်ပြည်ရောက်တော့မယ်ဆိုရင်ကိုရောက်မဲ့နတ်ပြည်ကြီးကိုကြိုပြီးတော့လှမ်းပြီးတော့လုပီနေရတယ်မြင်နေရတာဒါမျိုးရှိတယ်အဲဒီလိုနတ်ပြည်ကြီးကိုမြင်နေရတာဒါပဒါနာဥပလဘိတဘအာယုအဲဒီနတ်ပြည်ရောက်တဲ့ခါကျတော့သုံးဆောင်ခံစားရမယ်ဩပရိသဗင်တို့ဥယင်တို့ရေကန်းတို့ဒီလိုအချမ်းအယံအသုံးအဆောင်ပစ္စည်းတွေကိုလည်းပဲလှမ်းပြီးတော့မြင်ရတတ်ပါတယ်တဲ့ဒါဥပဘောကအာယုံတို့ဒီလိုခေါ်ပါတယ်ဒါကနတ်ပြည်ရောက်မဲ့ပုံကိုယ်တွေကိုပြောတာလူဖြစ်ကြမဲ့ပုံကိုယ်တွေကြတော့အာယုံထဲမှာဘာပေါ်လာတော့ဆိုလို့ရှိရင်ကပလာကြီးလိုနီနီကြီးတွေမြင်လာရတယ်တဲ့ဒီလိုဆိုတယ်နော်အဲ့တော့ငရဲဖြစ်ရမယ့်ပုံကိုယ်တွေဆိုလို့ရှိရင်ဟာငရဲပြီကိုလှမ်းပြီးတော့မြင်ရတယ်တဲ့နော်တခါတည်းဟန်ကြတော့ဦးစင်းတို့တရားနာပြေးတတ်ရေငရဲပြီမှာရှိနေတဲ့ငရဲအိုးကြီးတွေဒါတွေမြင်ရတယ်ခွေးကြီးတွေမြင်ရတယ်လက်ပံမင်းကြီးတွေမြင်ရတယ်ငရဲသူငရဲသားတွေပြေးလွားပြီးတော့လှုပ်ရှားပြီးတော့အော်ဟစ်ညှဉ်းညူနေရတာဒါတွေကိုမြင်ရတယ်တဲ့အဲ့ဒါဘာအာယုန်တွေကိုမြင်နေရတာတုံးဆိုရင်ဂတိမိမိတ်အာယုန်ကိုမြင်နေရတာပါပါအာယုံကိုမြင်နေရတာတော့အဲ့တော့ဦးဇင်းတို့တရားနာပြည့်တတ်ရည်ကံအာယုံဆိုတာရှိတယ်ကမ္မနိမိတ်အာယုံဆိုတာရှိတယ်ဂတိနိမိတ်အာယုံဆိုတာရှိတယ်စုစုပေါင်းဘယ်နှမျိုးတော့3မျိုးကွယ်လွန်ကဏ္ဍီမှာအဲ့ဒီ3မျိုးမထင်မဲနဲ့ကွယ်လွန်တဲ့ပုဂ္ဂိုလ်ဆိုတာရှိကိုမရှိဘူးလေနော်ယဟန္တာများကလွဲမယ်ဆိုလို့ရှိရင်ကြံတဲ့ပုဂ္ဂိုလ်အဲ့ဒီအာယုံ3မျိုး1မျိုးမျိုးထင်းကိုထင်ပြီးမှကွယ်လွန်တာပါအလွန်တရာလျင်မြန်နဲ့ကွယ်လွန်ခြင်းရှိတဲ့ပုဂ္ဂိုလ်တွေတောင်းမှဒီအာယုံ3မျိုးက1မျိုးမျိုးကတော့ထင်းကိုထင်ပါတယ်ဥပမာဆိုကြပါစို့လူတယောက်ကရှေ့ကနေစိုက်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 သွားနေတယ်သူ့ရဲ့ရန်သူကနေသူ့ကိုချောင်းမြောင်းပြီးတော့လှုပ်ကြံတတ်ဖြတ်တယ်
ไอ้หลอช้อมย่อมมีรอเลิกจันตะเพ็ดเด้โซโลชิงตู่หาอล้นเตียลิ้นเมียนเนี่ยกวยลุนยินเนี่ยกวยลุนเนี่ยกวยลุนเมแม้ละเว้ตู่หากันอายุกัมมานิมิอายุกตินิมิอายุตะคู่ก็တော့ทิ้งโกทิ้งมีมากวยลุนมาบาจောက်เปลี่ยนหมอมายินตะกองน้าปิรอหนีไอ้หลอจောက်เปลี่ยนหมอมายินตะกองน้าปิรอหนีรอลูตะหยอกก็หนีปิรอไอ้หญิงโกจอกต้งตะคู่เนี่ยทุตัดไปเลยคนน่ะหญิงอ่ะบาโซบามาโหอ่ะต้วยนี่ล่ะด่าต้วยนี่ล่ะชื่อๆใช่มั้ยตู้โกทุตัดมาสร้าแล้วไม่ตีปูเนาะอล้นเตียหลีเมียนเนี่ยไอ้หลูกวยลนเนี่ยหญิงตองมากั้นอายุกัมมานิมิอายุกตินิมิอายุตะคู่กูก็รอทิ้งโกทิ้งพี่มากวยลนมาบาเด้ไอ้หลูอุเซนโตเตียน่ะปี้ตัดยีလူရေလွတ်ဖြစ်လာကြပြီဆိုရင်ယဟန္တာမှမဟုတ်ဘူးဆိုလို့ရှိရင်ဒီအာယုံ၃မျိုးကတော့တစ်မျိုးမျိုးထင်းကိုထင်းမှာဆိုပြီးတော့မသိရဘူးလားသိရတယ်တခါတရံများဥစဉ်တော်တရားနာပိသက်တွေကြားမှုကြမှာဟောကွယ်လွန်ကဏ္ဍဤမှာလောက်ကြပါအောင်ကဲကြပါအောင်ခွေးကြီးတွေကလိုက်ပြီးတော့နေပါပြီဒါမျိုးတွေအော်ဟဲ့ညင်းညူပြီးတော့နေကြတာလည်းမရှိဘူးလားရှိတယ်ญาติสวาพยาละแท้တော့ငါဆိုส่งดตุกริกะวัตตตมะနှစ်ပေါင်းများစွာဝတ်ดิตัดခဲ့ဘဝရဲ့နောက်ဆုံးချိန်ကြတော့ဥစဉ်တို့တရားနာပြည့်တဲ့အဝီစီငရဲကနေပြီးတော့ငရင်းပြီးဘူးလှမ်းဟတ်တယ်ပဲဆိုကြပါဘာမှတန်ပူလောင်ပြီးတော့နေတယ်အိမ်ထဲမှာလေးဘက်ထောက်ပြီးတော့သွားပြီးတော့နေရတယ်ဗဇက်ကလည်းပဲអော်တယ်နောက်ပိုင်းနောက်ပိုင်းကြတော့អော်ရင်អော်ရင်ねသူ့អော်တဲ့နေရာဝတ်អော်တဲ့နေတူးပြီးတော့နေရနော်အင်းရှင်တွေကမိသားစုကအိမ်တကားပိတ်ပြီးတော့ထားရယဟန်တွေကသုံးခံကြွာရင်းနဲ့စုံဒတုကရိကရဲ့စုံဒဝတ်ထိုးသမားဝတ်တတ်သမားရဲ့အိမ်ကအဲဝတ်အော်တန်ကြားတော့နော်အာဒီဝတ်တတ်သမားကတော့အိမ်တကားပိတ်ပြီးတော့ဝတ်တွေတက်နေပြန်ပြီဆိုပြီးတော့ဒီလိုအောင့်မင့်နေကြတာတကယ်တကယ်ကတော့ဥစဉ်တော်တရားနာပြည့်တတ်တွေဝတ်တက်နေတာဟုတ်ကဲ့လားမဟုတ်ဘူးသူကိုယ်တိုင်အကုသိုလ်ကံနှိမ့်ဆက်ပြီးတော့ရောက်ရမယ့်အဝီစီငရဲမိဘူးရဲ့အပူတွေဟာပြီးတခါတော့ဒီလိုဒုက္ခခံပြီးတော့နေရတာအဲ့ဒါမျိုးဂတိနိမိတ်ထင်နေတာလို့ဒီလိုပြောရမှာပဲနော်ဟောဓမ္မိကဥပါလကတို့ကြောင့်ဥစဉ်တော်တရားနာပိဋကများကုသိုလ်ကောင်းမှုတွေတိတ်လုပ်ထားကွယ်လွန်ကဏ္ဍကြတော့ဟောနောက်ဆုံးရဲ့အချိန်လေးမှာငါမြတ်စွာဘုရားရဲ့တရားဓမ္မတွေနာကြားကျင်သေးတယ်ဆိုပြီးတော့တန်ခါတော်ရှင်သူမြတ်တွေကိုပင်ပြီးတော့မဟာတတိပဋ္ဌာနာတုတ်နာကြမယ်ဆိုပြီးတော့လှုပ်တန်ခါတော်ရှင်သူမြတ်တွေကမဟာတတိပဋ္ဌာနာတုတ်ကိုစတင်ပြီးတော့ရွတ်ဖတ်တယ်ဆိုရင်ပဲကောင်းငင်ကနေပြီးတော့နတ်ပြည်6ထပ်ကနေပြီးတော့နတ်ယထာတွေရောက်လာတယ်ဒါတွေကိုသူကိုယ်တိုင်တည်တည်ချာချာမြင်ရတယ်ဒီပြင်ပုံကိုယ်တွေကလားမမြင်ရတာနော်တန်ခါတော်ရှင်သူမြတ်တွေကမဟာတတိပဋ္ဌာနာတုတ်ကိုရွတ်တယ်ဟောကောင်းကင်ကနတ်ယထာ6ဆင်းကနေပြီးတော့လာပြီးတော့ဓမ္မိကဥပါဒကကြီးကျုပ်တို့နတ်ပြည်ကိုလိုက်ခဲ့ပါကျုပ်တို့နတ်ပြည်ကိုလိုက်ခဲ့ပါဆိုပြီးတော့ခေါ်ကြတယ်အဲ့တော့သူကဘာတုံးဆိုလို့ချင်းနေပါဦးနေပါဦးဓမ္မတရားနာနေတော့မှာဆိုတော့ဒီလိုပုံစံမျိုးနဲ့ပြောချင်တာနော်နေပါဦးနေပါဦးခဏနေကြပါဦးလို့ဒီလိုပြောတာတန်ဃာတော်ရှင်သူမြတ်တွေကသူတို့ပြည့်ရွတ်နေတာသူတို့တရားရွတ်နေတာကိုပဲရက်ခိုင်းနေထင်ပြီးတော့ရက်သွားကြနော်ကြောင်းထပြီးတော့ပြန်သွားကြအဲ့လိုအဲ့တော့ဓမ္မိကဥပါဒကကြီးသူ့အတွက်နတ်ယထာတွေလာပြီးတော့မြင်နေရတာလာနေတာကိုမြင်နေရတာဥစဉ်တော်တရားနာပြည့်တတ်ရေအဲ့ဒါဂတိနိမိတ်အာယုံထင်နေတာလို့ဒီလိုပြောရမယ်အဲ့တော့ကဥစဉ်တော်တရားနာပြည့်တတ်ရေလူလောကမှာတခါတရံများမှာဆိုလို့ရှိရင်လည်းပဲဒါကြားရတာတွေရှိတာပဲเนาะကောင်းရာတုဂတိရောက်ဖို့ဆိုပြီးတော့ကောင်းတဲ့အာယုန်နေမြင်တွေ့ပြီးတော့အနေရတဲ့အနေထားတွေမကောင်းတဲ့အာယုန်နေမြင်တွေ့ပြီးတော့အနေရတဲ့အနေထားတွေမကြားရဘူးလားကြားရတယ်ကြားရတယ်ကံအာယုန်ကမ္မနိမိတ်အာယုန်ဂတိနိမိတ်အာယုန်ဆိုတာတစ်ခုခုထင်းကိုထင်းပြီးမှကွယ်လွန်တာကိုယ်စင်တို့ကြားဘူးလားလူတယောက်ကတော့ဘလို့ကွယ်လွန်တော့ဆိုလို့ရှိသူကသင်ငယ်သောနဲ့မျောပြီးတော့နေအဲ့ဒီလိုအနေထားမှာမနီးမဝေးမှာကျွဲကကျွဲကရှွန့်ဘွက်ကိုဂျိုနဲ့ခတ်လိုက်တာနော်
ไอ้เราชมบอกกับพ่อคะแนนสูบีรอมีตัวตัวก็ไอ้ยิงอะไรไปงาดีกูพังบีรอตัดเพี้ยซาเต้าบีรอนี่เลยย้อมวะบีรอนี่เลยปกูสระจ้วยก็ชมกูขั้นไล่ลงมือพ่อคะแนนมีตัวเราหางาพ่วยบีกว่าสูบีรอเบี้ยวบีรอตีตัวเนาะถ้าอุ้งโนติยานาบีตัดดีอะไรดูโลกเฮเร่งาพันนาฬิกาตู้สิทธิ์มาอายุเนี่ยมามีบิดอนี่ละพี่มาเบ้เนาะแต่การอายุเทนบิดอกเวลน่ะพี่มาเบ้ไอ้เราเจ้าจีน่าก็เราปารุนส่วนใหญ่เวลงานนี้เอกาการมาการอายุการมานี่ไม่อายุกระดินี่ไม่อายุดีตรงมีอะไรก็แต่มีมีก็เราเทงอุทเทนบิมาเวลน่ะมาเทนแม่เนี่ยเวลน่ะยังรู้มาชี้นายมูซะเนาะยุติเอกเวลน์เนปกุริมาส่วนนอสิปีเนบีโรเทียนมาเทมาไอ้ลมอบเนยโยกาสวยบีโรนิจาเรนาราชีโยกาตมารีจาโรอุซินโอติยานาปิตายีโตโตจาจากระเรกันดีบีโรที่ลายเอาอย่างเมบัวริกุมีอะไรเลยเบสีแดงสีแดงอุซินโอจาบูดาเด็กอาจิตยาทีโลเวจ้ามายมะกองเนี่ยขาจารอมะกองเนี่ยอายุนี่กูเมียนะตัวก็จ้าบูนาวากะเลยเวชีบีรอนี่รอดีมะกองเนี่ยอายุนี่เมียนบีรอนี่ยารอง่ารอมะกองเนี่ยบัวรอยกต่อมแม่เทนเน่ซอบีรอเนาะกวยลงงานนี้กาละมากู้ตัวกองมูเลุ่ฉินโลซอบีรอตู้เยตะเผ่กูเปียวพุ่งญีดิเปิ่นไปตามากว่าทีโลเปียวไอ้รอตะเผ่กะเลยเวพุ่งญีดิเนี่ยอยินหนีมูกะเลยเวไม่ชีบูตาตนาเยบาตาเยเนี่ยก็เลยไปยินหนีหมู่ก็ไม่ชื่อไม่ชื่อแต่ขาจ้ะเนาะตูพ้องนี่ดิปิ่นပြီးတော့မပေးပဲ ਨੇ ဗဇက်ကပဲစကားကိုလှိလွှဲပြီးတော့ဆရာကျမ်းမာတော့မှာပါနေကောင်းတော့မှာပါဆိုပြီးတော့ဒီလိုအပင်းနဲ့ကွယ်လွန်သွားဒီလိုလည်းပဲရှိတတ်တယ်အဲ့ဒီတော့ဥစဉ်တို့ကဒီညမှာအထူးအဖြင့်ပြောချင်တာကဘာပြောချင်တာတော့ဆိုလို့ရှိရင်ကွယ်လွန်ကနီးမှာကံအာယုံကမ္မနိမိတ်အာယုံဂတိနိမိတ်အာယုံဒီ၃မျိုးကတမျိုးမျိုးထင်းကိုထင်ရမှာအဲ့လိုထင်ရတဲ့အခါမှာဆိုလို့ရှိရင်မကောင်းတဲ့အာယုံနေထင်ပြီးမြန်ကွယ်လွန်ရင်ဒီပုဂ္ဂိုလ်ဘယ်ဘဝကိုရောက်မလဲမကောင်းတဲ့ဘဝကိုရောက်သွားမှာအဲ့တော့မကောင်းတဲ့အာယုံနေထင်ပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေကိုအဲ့ဒီမကောင်းတဲ့အာယုံတွေထင်းသွားထင်းနေတာကနေပြီးတော့ပျောက်သွားအောင်လှုပ်ပေးလို့ရတယ်ဆိုတာဒါဥစဉ်တို့ကအတိအကပြောချင်တာဆိုကြပါဆိုပုံကတူတရားမကြမ်းမမဖြစ်ပြီးတော့နေပြီဆိုရင်ဘေးကနေအကက်ခတ်ပြီးတော့ကြည့်အကက်ခတ်ပြီးတော့ကြည့်လို့မို့သူဟာယခွန်းနာကလို့လှုပ်ကြပါအောင်ကဲကြပါအောင်ခွေးတွေကလိုက်ပြီးတော့နေပါပြီနော်အမလီပူလာကြီးရဲ့လောင်လာကြီးရဲ့ဒီလိုများအော်ပြီးတော့နေတယ်ဆိုရင်ဥစဉ်တို့တရားနာပြည့်တဲ့တည်းအဲ့ဒါကောင်းရဲ့လားမကောင်းဘူးနော်မကောင်းတဲ့ဘဝကိုရောက်တော့မယ့်အနေအထားအဲ့ဒီလိုအနေအထားမျိုးဆိုရင်မိမိတို့ကပြင်ပေးလို့ရတယ်တဲ့ပြင်ပေးလို့ရတယ်စားတဲ့မှာတီဟိုကျွန်းမှာသောနာဂိရီလို့ခေါ်တဲ့ចောင်းတိုက်တိုက်ရှိသောနာဂိရီလို့ခေါ်တဲ့တောင်ကြီးမှာအစေလဝိဟာရလို့ခေါ်တဲ့ကျောင်းတိုက်တစ်ထပ်ရှိတယ်။အဲဒီကျောင်းမှာသတင်းသုံးပြီးတော့နေတာကအရှင်သောနာထေတဲ့ဓမ္မဂတိကဆရာတော်ကြီးတဲ့။သူ့ရဲ့ခမဲတော်ကြီးကမုတ်ဆိုးတငါမျိုးနဲ့အဲဒီလိုလုပ်ငန်းမျိုးနဲ့စီးပွားရေးလုပ်တယ်။ဟာသူများအသက်တွေတတ်တယ်အကောင်ပလောင်တွေတတ်တယ်ရဲရဲဆက်ဆက်တတ်တယ်တက်ပြီးတော့ဓာရီရောင်းဝယ်ဖောက်ကားပြီးတော့စားတော့ပြီးတော့နေတယ်စီးပွားရေးတွေလုပ်ပြီးတော့နေတယ်တားရဟန်းကနေတားတယ်ခမဲတော်ကြီးအဲ့ဒါတွေမလုပ်ပါနဲ့အကုသို့ဖြစ်တယ်ဘလို့တားလို့မှမရဘူးဓာနဲ့ဒီလိုပုံစံမျိုးနဲ့အသက်ကြီးပဲကြီးပြီးတော့လာကြတော့တဲ့လာတော့တားရဟန်းကဒီတိုင်းဆိုလို့ရှိရင်တော့မလွယ်တော့ဘူးဆိုပြီးတော့ဒီခမဲတော်ကြီးကိုနော်အတင်းတင်ကုန်ကိုပြီးတော့ပေးလိုက်ဥစဉ်ကြီးဖြစ်သွားတော့အဲ့ဒီဥစဉ်ကြီးဒီလိုနဲ့ဘဝနောက်ဆုံးအချိန်ရောက်တဲ့ခါကျတော့ဥစဉ်တို့တရားနာပြည့်တတ်ရည်အာယုန်တွေကဘလို့တွေထင်လာတော့ဆိုရင်တောင်ကြီးကနေပြီးတော့ခွေးကြီးတွေခွေးကြီးတွေကတက်ပြီးတော့သူ့လာပြီးတော့ကြိုက်တော့မလို့ပေါ့နော်ငကိုတော့ငါသူ့တတ်ခဲ့တယ်တရိษံနေတရိษံနေကနေပြီးတော့သူ့ကိုလာပြီးတော့ဝိုင်းဝန်းပြီးတော့တိုက်ကြခိုက်ကြတော့မလို့ဒီလိုပုံစံမျိုးတွေထင်ပြီးတော့လာတာနော်အဲ့လိုထင်ပြီးတော့လာတော့ဗဇက်ကနေပြီးတော့ရောင်ရမ်းနေဟဲ့ငါအသား6ပါဟဲ့6ပါဟဲ့
ู้ซึ่งยี่บาปีโลโรสระโอ้แม่แม่มีมูลาคุยริดเดลาวีเนาะช่วยริโนอาริเดบิโดลาวีหัวมาต้าเออเดมาไตโดมาลูสุบิโดเนาะคุยมาลูสุบิโดทีลูภาษากันนี่บิโดพี่อ๋อย่อเด็กค่ะจะเราอยากคนหน้ากับเส้นต้นหน้าที่การนี้บีร์เอ็นนักโกรุงงาตาเกตาเบไม่ยากเกวคู่รอดูข้ายาวตรงนี้เนาะงาลูตายังมีสีนี้ไปยังตันเนี่ยอุจินีกวนลงดีเอ็นน้องมามาเก่งเนี่ยพวกยาวยามสวยทำมาพิเศษมือไอ้รอเก่งยาตุกติยาวงาบยุบยิบเมสบีร์ไอ้รออังเมมีบีร์เจ้าเนี่ยมาชินี่เด็กกูยินี่กูคงขอบิดอลาซาฮากูยินี่เจ้าเนี่ยมาชินี่เด็กบ้านเมนี่บ้านเมนี่กับบ้านนี่ช่วยจ้าซันสบิดอบ้านนี่คู่บิดอยู่ลาบิดอพยาชินี่มาบ้านนี่ปูสอดแม่จ้ามามาพี่บิดอนี่เด็กฮอรี่อุเซนี่กูเลยเว่ยบารอนสโลชินพยาชินี่มามาขอลาบิดออุเซนี่มีสิพูนบิดอจีซันมาโออุเซนี่เอ็ดเว่ยพยาปูสอบิดอทาราเอร่าปูโซบิโดจิญูเรสินเนกรอไลซามาโอมยาสวาพยาเดบิโดมยาสวาพยากูปั้นนี่เนปูโซบาเรพยาโซบิโดโซบิโดกรอไลปาโซบิโดทีโลပြောတယ်อุเซนကြီးကမျက်လုံးဖွင့်ကြည့်ပန်းနေမြင်ဖယားမြင်ပြီးတဲ့ခါကျတော့ဖယားကိုกระโดดတယ်အဲ့လိုกระโดดတော့လေอุเซนတို့တရားနာပြီးသားများရခေါနာကထင်လာခဲ့တဲ့မကောင်းတဲ့အာယုန်တွေကအကုန်ပျောက်သွားပြီးတော့လေอ๋อณัฐตาดิณัฐตมี้ดิอายุเนี่ยมาเมียนลายะเด้ณัฐพี่นี่เมียนลายะยะค้อนนาก็ပြောได้ไอ้ไฉนส่วนกันก็เปี้ยงตัวไปเนาะก้องเนี่ยอายุป้อพี่รอลาเด้ก้องเนี่ยกตินิมิตดิป้อพี่รอลาไอ้จารอมาผู้เซญนี่ก็งาตาเยอเผ่บาให้อเผ่บาให้ล้ําเผ่ไปบาให้ซอเนาะบาปุโลตรงผู้เซญนี่ซอพอมาอะเดกูรอมีด้วยลีดิลาหานี่ยะพี่ซอเนาะนัดมีดีกูเบียวดาตุ๊สีกูนัดมีดีลาเนราอายุเนี่ยมาลาพี่รอป่อดาเด้เออจารย์ซันอุเซนโตเตียนาปี้ตายีอากุโตกันนี่ไหน่เสร็จโหลสุบิรอมะก้องเนี่ยบัวยောက်ตวาดอเมปกโกกูมิมี่โรกันนี่พี่รอเปลี่ยนไปโหลไม่ยากล่ะยากอะเด้เออเปลี่ยนไปจ้ะบ่โหลอัดเด้เออนาดาเยโยกาซ้วยพี่รอหนีจ้ะเดปกโกรีมิมี่โรอแก้ขัดพี่รอจีอ๋อเฉินเนี่ยมหันหมูဆိုလို့ရှိရင်မိမိတို့ကစွန့်နိုင်မယ်ဆိုလို့ရှိရင်ဟောဘေးကနေပြီးတော့တရားခွေလေးတွေဗာလေးတွေဖွင့်ပြီးတော့ပေးတရားခွေလေးတွေဗာလေးတွေဖွင့်ပြီးတော့ပေးဖို့ဆိုတာလည်းပဲဒီပုဂ္ဂိုလ်ကငကိုယ်လုံးကနေပြီးတော့တရားအလေးအလာများတဲ့ပုဂ္ဂိုလ်ဖြစ်ရင်တော့ပို့ပြီးတော့ကောင်းမှာပေါ့နော်အဲအဲ့ဒီလိုမှမဟုတ်ဘဲနဲ့ငကိုယ်လုံးကမှတရားကိုတော်လှန်ပြီးတော့နေတဲ့ပုဂ္ဂိုလ်မျိုးဆိုလို့ရှိရင်ကွယ်လွန်ကဏီမှာတရားအဖွင့်ပေးလိုက်မှာပို့ပြီးတဲ့ခါကျတော့သူ့ခေါင်းလုံးထိုးပြသလိုဖြစ်မှာလေစိုးရသေးနော်အဲ့တော့မကြမ်းမာတဲ့ပုံကိုယ်ကိုပြုစုကြတဲ့သူနာပြုတွေလိမ္မာကျွမ်းကျင်ဖို့လိုအပ်တယ်လူမမာရဲ့အနာမှာဆိုလို့ရှိရင်စိတ်မချမ်းသာစရာစကားတွေမပြောရဘူးဈေးကလည်းပဲမတောက်ဘူးနော်ပြီးတဲ့ခါကျတော့ဟောအလေးအပေါ်မစွန်တာကဘယ်နည်းရဲ့ရှိပြီးထမင်းမစားတာကဘယ်နည်းရဲ့ရှိပြီးစသည်အပြင်ဒီလိုလူမမာရဲ့ရှိကိုမြည်ပြီးတော့မပြရဘူးအဲ့တော့လူမမစိတ်ချမ်းသာစေတတ်တဲ့စကားမျိုးတွေကိုပဲပြောပြီးတော့ပေးရမယ်ဘယ်တော့ကတန်ဃာတော်ရှင်သူမြတ်ကြီးဆုံးဆက်ကတ်ခဲ့တယ်ဘယ်တော့ကအလှူတန်းနေလှူတန်းခဲ့တယ်စသည်အပြင်ကုသိုလ်ဖြစ်မဲ့စကားလုံးတွေပဲပြောပြီးတော့ပေးရနေ့စဉ်နေ့စဉ်ဖရာတို့ဘာတို့စီမီပူဇော်ပြီးတော့အမေအတွက်ဓမ္မဖရာစီမီပူဇော်ပြီးတော့ထားတယ်ပန်းပူဇော်ထားတယ်ဟောရေချမ်းလှူထားတယ်အမေကြီးညိုလိုက်ပါအောင်အဖေကြီးညိုလိုက်ပါအောင်စသည်အပြင်ဒီလိုပြောပြီးတော့ပေးရမယ်အဲ့လိုပေးလိုက်မှာဟောကုသိုလ်အာယုန်လေးတွေရပြီးတော့ကောင်းရာဒုက္ကဋိကိုရောက်သွားမှာအဲ့တော့ဥစဉ်တို့တရားနာပိတ္တများတခါတရားဟန်ကြတော့ယခေါနာပြကပြောခဲ့တဲ့အတိုင်းအနိနာမှာရှိပြီးတော့နေကြတဲ့လူမမာမှုကြတဲ့ပုံကိုယ်တွေကမလိမ္မာမကျွမ်းကျင်ကြအဲ့လိုမဟုတ်တဲ့အခြေအနေပြောကြတယ်ဟောတခါတရားဟန်ကြတော့သားရီသမီးတွေကဥစဉ်တို့တရားနာပိတ္တများမျက်ရည်ရှုံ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 နဲ့သွားကြတယ်ဟောမအမေကမသေးသေးဘူးအဖေကမသေးသေးဘူးတရှုံရှုံလောက်ကြတယ်ဆိုရင်တွားရမဲ့ပုံကိုစိတ်ဖြောင်းမှာမလားမဖြောင်းနိုင်ဘူးဒါကြောင့်မို့လူမမာနသွားပြီဆိုရင်တတ်နိုင်သမျှတောကကိုသိမ့်ပြီးတော့ငိုတိုင်းရှက်ငိုတန်းရှိုက်တန်းမထွက်အောင်တတိထားရမယ်ဗဇက်ကထွက်ပေါ်လာတဲ့စကားတန်းကြီးကြီးလင်းလင်းထွက်လာအောင်ခရုဆိုင်ရမယ်ငိုတန်းမကြီးမဖြစ်စေရဘူးနော်
ไอ้ลูกสุดยิ่งโอ้งูตามายีเนี่ยส่วนยิ่งหัวปู่กูอ่ะเป๊ะสิฉันน่าบาร์ดไม่เลยเนาะมาก้องเนี่ยพ่อวารีกูชอบตัวไหนเนี่ยที่ลูกตีอ่ะมาโอ้ไอ้รอเกวี้ยนงานี่มาส่วนยิ่งตั้งการรอชิ้นเนี่ยดีกูเป็นบิดอส่งเสกกระดามอยู่ติงังกระดามอยู่ไปยี่เดียนาจารามอยู่ดามอยู่ดีกูตารีตมีดีกาเจซูตีดะเดตารีตมีดีกาสีมันส่องแยกปีบ่อปีบ่อโลอัดเดกุตุยะตวาไอ้หลุซอยิงกวยลงกานี้มาลุบไปไล่เมซอยิงยะค้อนนากะเปาะเกเรอะไดอาตันนะกันแล้วไปมาผิดตวาไหนมุล่ะผิดตวาไหนน่ะบ่นาวบ่มาก้องหยาตุกติยอกตวาเนไอ้หรอมะก้องเนอายุนี่ทินเนราตองมาปิ่บเปลี่ยนปี้ไล่เมซอยิงก้องหยาตุกติยอกไหนเด้ซาทีโลตีอะมาเสียใจว่าอะไรกันนี่พี่ดูแต่ข้าชิดแต่ลูมามามีสระชิดแต่ลูมามามีจ้าได้บอกกูเลยกับลูตัวมีรู้ส่วนสาธิยาเต้าเสียมงเบดีแต่เลยอยู่พี่ดูลูมามาเองตัวจ้าตัวพี่ดูบาลูจ้ารู้ส่วนท้ายพี่ดูสกาลีพี่ดูจ้าเสียยี่วายกิสารีพี่ดูจ้าเรนงานยี่กิสารีพี่ดูจ้าเรปากิสานยากิสารีพี่ดูจ้าเรโอ้มาลูมามามีผู้เจนอดีอานาปิตาดิไม่เหมียวนี่ลุมาจ้าผู้เมียอ่องเมมนี่เนาะจ้าเด้ไอ้จ้านี่เด้อายุนอกเสียยายเยยวายเยกฤษดิลุมูเยยากฤษดินายงานเยกฤษดิดาดิเมียจ้าปิรออายุนอกปิรอกวยหล่นตัวเมโซยก้องหยาตุกติยောက်บ่มาล่ะไม่ยောက်ผู้ผู้เจนอสกายมาอนอกปรกมะเสียรอจีสร้าชื่อแกผู้ตัวก็ตู้เยตู่เมียเป็นอะไรเนี่ยมินุยวะลูมามาตัวเมียหรอบลูเมียเมียจ้าหรอที่ลูกพ่อแม่ไปอาสาสิยาเต้าสิยาเลยมึงเบ็ดดีตาเลยอยู่ตัวบีหรอลูมามาเองตัวบีหรอน้องสักห้าพี่บีหรอพี่อันลากเกจาระบาเบ็ดพี่อาสมินุหากกว่าเดี๋ยวอะไรลูมามาตัวเมียรามาโมโหเป็นเนี่ยที่ลูมามาเบ็ดหรอตีมันเลยสบีหรอตัวบีหรอจีจาระหูสาเบ็ดน้องအဲ့တော့လူမမာသွားပြီးတော့မေးကြတဲ့ပုံကိုယ်ကြီးဆိုတာလည်းပဲဦးဇင်းတို့တရားနာပိတရေလူမမာနာမှာခေါဏကလို့အာယုံနောက်เสียစကားတွေမပြောရဘူးကုသိုလ်ဖြစ်เสียစကားမျိုးကိုပဲပြောတင်တယ်ဟုတ်လားဖရာစကားတရားစကားဒါမျိုးကိုပဲပြောတင်တယ်ဆိုပြီးတော့ဒီလိုသိကြရမယ်ယခေါဏကပြောခဲ့တယ်အရှင်သောဏရဲ့ခမဲတော်ကြီးခမဲတော်ဦးဇင်းကြီးမကောင်းတဲ့အာယုန်ကြီးပေါ်ပြီးတော့နေရာကနေပြီးတော့လိမ္မာကျွမ်းကျင်တဲ့သားယဟန်ကနေပြီးတော့ပြုတ်ပြင်ပြီးတော့ပေးလိုက်တော့ကောင်းရာတုဂတိကိုရောက်မသွားဘူးလားရောက်သွားတယ်သူ့ရဲ့ပြောင်းမြန်ဦးဇင်းတို့တရားနာပြည့်တတ်ရဖြစ်နိုင်သေးတယ်ကောင်းတဲ့အာယုန်ကြီးပေါ်နေတဲ့ပုံကိုတောင်းမှပြုစုတဲ့ပုံကိုမလိမ္မာဘူးဆိုရင်မကောင်းတဲ့အာယုံပဲပြောင်းသွားပြီးတော့မကောင်းတဲ့ဘဝကိုရောက်သွားနိုင်တယ်အမရဗုဒ္ဓမဟာကန္တာဝန်ဆရာတော်ဖရာသူ့တရားထဲမှာမကြမကြာဟောဟောပြီးတော့နေတယ်ဇာတ်ကြောင်းလေးတစ်ခုရှိတယ်အမရဗုဒ္ဓမြို့မှာဒါယကမကြီးတစ်ယောက်ရှိအကြောင်းတကမကြီးတစ်ယောက်ရှိသူကအထူးအပြင်ကုသိုလ်တွေဘာကုသိုလ်တွေပြုတုံးဆိုတော့ရေကုသိုလ်ပြုတယ်ชีโอซินนี่ลงပြီးတော့เนาะชีတွေများๆแท้แท้ပြီးတော့หลุดั้นနေตูหลุနိုင်ในနေရာတွေมาแล้วပဲหลุดั้นနေตูไม่หลุနိုင်ในနေရာตูตั้วပြီးတော့မแท้နိုင်ในပုံကိုယ်တွေနေရာมาဆိုလို့ရှင်ねดิပင်ပုံကိုယ်တွေหลุပြီးတဲ့ခိုက်တော့ชีတွေဘာတွေဖြည့်ပြီးတော့หลุดั้นနေตูကိုขอจ๋าจ้องมาจีโลขอจ๋าเนี่ยยีจันดกมาจีဆိုပြီးတော့ဒီလိုขอจ๋าเด้ไอ้นี่โลปုံစံမျိုးเนี่ยอมรปุราမျိုးมาထင်ရှားပြီးတော့နေတဲ့ดกมาจีกวยลွန်ตั้วကွယ်လွန်ပြီးတော့သွားတော့ထုံးစံအတိုင်းပေါ်လေသားတွေတမိတွေဆွေမျိုးသားချင်းတွေတုတ်တံမှာအလှူဒါနတွေပြုအမြာတန်းတွေပေးဝေးကြဒီနောက်ကျတော့ရက်တို့ဘာတို့လဲတဲ့ခါကျတော့လည်းပဲပင့်ပြီးတဲ့ခါကျတော့ဆရာတော်တန်ဃာတော်တွေကိုပင့်ပြီးတော့အလှူတန်းတွေလှူတန်းကြအဲ့ဒါနဲ့ဆရာတော်ကသူ့ကိုးကွယ်တဲ့ဆရာတော်ကတဂမကြီးရဲ့ရက်လေဆိုပြီးတော့စွန်တရားဟောပြီးတော့တောင်တမန်တရားကနေပြီးတော့ပြန်ပြီးတော့လာတ
ตัวเราเล่เลยไปยาวอยู่น้ากันนี่พี่รถแต่ก็มาจีอาขอเร่เร่เสียรอพยาเสียรอพยาฮะถ้าดูแต่ก็มาจีตามมาละแต่ก็มาจีเบี้ยยาวนี่ละรู้เบี้ยบัวยาวนี่ละรู้สิไอ้เช่นพยาไม่พยาบาลเนรอพยาเด็ดพี่รถมากู้ดูกามูรีลูกพี่รถกู้ดูดีสีนี่ไปยันนี่กวนลงงานนี่ข้ากาละรู้งานเด็ดตาดีตามีดีกันเมื่อยเสร็จแล้วเนี่ยแต่ช่วงช่วงเนี่ยงูจะรอเดี๋ยวพี่รอเสียงมาพยองมูพยาเลยไอ้ที่ปงนั่นเนี่ยกวนลงแก่รอแต่สีบัวยาวอะไรพยาเลยเปียยาวอะไรจีด้านอ๋อกูดูสิ่งนี้ได้ปกติมาตาดีตามีดีมันเลยมาหรอมาก้องเนี่ยบัวไม่ยาวอย่างละยาวอย่างเลยมาก้องเนี่ยบัวยาวอย่างแต่สีบัวยาวอะไรพยาฮะถ้าสุดโต่งเด็กมาจีเด็กแต่ก็มาจีกวยลงน้องอ่ะตกแต่มาลูดันเองลูดันบีโร่อันนี้อาจารย์ไปวิ่งอะไรตารู้มั้งขอบุลาไม่อยากบุลาสิไอ้เช่นพยาไอ้ดีตรงอ่ะเด็กบีโร่ไม่ตีไล่บาบูพยาเด็กบาบูโลรงสุดโต่งที่บัวยาวลาโร่ที่เบิกอ่ะเด็กสี่ดีกาเด็กเนาะยี่ดีกงต้องพิจารณาคนเนี่ยตัวยาองค์สุบีโร่เด็กบีโร่เนี่ยขอตัวจาราพยาเด็กอะไรจะมูดาวดามาอัลลูอัดามลูดามบีโรอัมยาอัดามไปวีรากูเดวีโรมัดดีเลยยาบาบูพยาเรตารุเลยว่ามาขอเลยยาบาบูเอร่าอุเซนอดียานาบีตายูฮูเบกาดสีริกาเลเบนโอฉันนาเรบโกมยาจวยวาเรบโกมยากวยลอมบีเดกายโรตรูบัวมยาบัวรูมยายาวลาบิโซมยามยามจวยยาวโซบีโรดีลูเลเบเลซาเตเดสราเลเบดาติยาโนเชื่อกงตองเบียวเดียกงเนโซบีโรตูตารุมาขอยาวยาบีโรขอตัวจาราเนโนเออพี่โอ้เสียก้องเนี่ยสูบีโร่ขอตัวลงมาที่บีโร่ไล่ตัวยาเร่เร่ลูดันลูดาเลยว่ามัดดีเลยยาบูตาลูเลยว่ามาขอเลยยาบาบูเร่ทีนี้โร่เอชิมพยาเจเลสวันเดียฮอร์อะไรกูเลยว่าที่บีโร่น่าจะยาบาเร่เร่ที่บีโร่ตาดูนุมอร์น่าเลยว่าพี่ยาบาเร่ที่บีโร่ก้องยามุยาพัวกูยาวต้องมาบาสูบีโร่ที่ลูพี่บีโร่ตั้งเจ้าตัวเร่เร่ไอ้โร่พี่จีน่าก้าอริตกมาจีอัลลอนเตียกุตุกันก้องโลดาเนาะคนเนี่ยหลอกเพไม่ก้องเนี่ยบัวมายောက်อ่ะฮะล่ะเออเปล่าเจินน่ะก็อธิกาก็ลุมมานะณีจาได้ปกโกดิไม่เล่มมาไม่จ้วงจินมูဆိုတော့ရှင်กุตุกันก้องနေတဲ့ปกโกดิတောင်มาไม่ก้องเนี่ยบัวไม่ยောက်နိုင်มุล่ะยောက်နိုင်တယ်เออเล่มมาจ้วงจินมั้ยဆိုတော့ရှင်ยะคนน่ะก็โลมุโซตงาမျိုးก็နေပြီးတော့ติงงั้นโหลาတယ်อูซินญีโลมะก้องเนบวะยောက်ยามาตองมามิมิโรก็နေပြီးတော့ပြုတ်ပြင်ပြီးတော့ပေးလိုက်မယ်ဆိုရင်ก้องยาตุกฤติไม่ยောက်ဘူးล่ะยောက်ရတယ်ဆိုတာဒီနေ့ညอูซินကပြောခြင်းတာကတော့အဲ့ဒါပါပဲเนาะလောကမှာနောက်ဘဝကိုยောက်ဖို့ဆိုပြီးတော့အကျိုးပေးစင်အစွမ်းအပြင်ကံဆိုတာ၄မျိုးရှိတယ်ကွယ်လွန်ခြင်းကလည်းပဲ၄မျိုးရှိတယ်ကွယ်လွန်ရတဲ့ပုံကိုယ်ဒီမှာဆိုလို့ရှိရင်ကံအာယုံကမ္မနိမိအာယုံဂတိနိမိအာယုံဒီ၃မျိုးတဲ့ကတစ်မျိုးမျိုးထင်ပြီးမှကွယ်လွန်နေအဲ့ဒီထက်ကနေပြီးတော့မကောင်းတဲ့အာယုံတွေထင်ပြီးတော့ကွယ်လွန်မယ်ဆိုလို့ရှိရင်မကောင်းတဲ့ဘဝရောက်ကြရမှာကောင်းတဲ့အာယုံတွေထင်ပြီးတော့ကွယ်လွန်မယ်ဆိုရင်ကောင်းတဲ့ဘဝရောက်ကြရမှာမကောင်းတဲ့အာယုံတွေထင်ပြီးတော့ကွယ်လွန်တော့မယ့်ပုံကိုယ်ဒီမှာဆိုလို့ရှိရင်လည်းပဲมิมิโรก็เล็งมาป้านะสว่าปิ่บเปลี่ยนไปတော့ไปไล่มาဆိုရင်ก้องหยาบัวကိုยောက်ตั้วနိုင်တယ်ก้องเนี่ยอายุเนี่ยทินมินทินนี่တော့แล้วပဲမเล็งมาမป้านะဘူးဆိုလို့ရှိရင်ဥစဉ်တော့တရားနာပြည့်တတ်ရေမก้องเนี่ยบัวยောက်ตั้วနိုင်တယ်ဆိုတာဒါအတိကပြောခြင်းน่ะเนาะဒါကြောင့်မို့လူမမာတွေများဟိုအပြင်းထန်နေမကောင်းဖြစ်ပြီးတော့နေတယ်ဆိုရင်ตาတွေตมี่တွေကမติโนนาเนี่ยအမွေတောင်းတာတွေလှုပ်တင်လားမလောတင်ဘူးနော်လူမမာရှိကနေပြီးတော့တန်လန်းကြီးထားပြီးတော့နော်အမွေစကားတွေပြောကြတာတယောက်နဲ့တယောက်ယံဖြစ်ကြတာဒါမျိုးတွေဟာလုံးဝမဖြစ်တင်ဘူးဆိုပြီးတော့အဲ့ဒါကိုဦးဇင်းတို့အတိကပြောခြင်းပါတယ်မိမိတို့ဟာဦးဇင်းတို့တရားနာပိဋကတို့တတွေဟာဘဝပြေးလန်းပေါ်မှာရောက်ပြီးတော့နေကြတာဘဝပြေးလမ်းပေါ်ရောက်ပြီးတော့နေကြတဲ့ပုံကိုယ်တွေဟာဆိုလို့ရှင်ဟိုဘက်ပန်းဝင်ရတော့မယ်အနေအထားမှာပို့ပြီးတော့အရေးကြီးတယ်ဒီကနေပြီးတော့ခြေတလန်းလေးမှားသွားတာနဲ့ဒီပြိုင်နဲ့ဟိုဘက်မှာချော်လဲပြီးတော့သွားရမယ်ဆိုရင်ကောင်းမလားမကောင်းဘူးဒါကြောင့်မို့ဘဝနေဝင်ချိန်ကောင်းဖို့ဆိုပြီးတော့
บวายเนาซงเฉยมาปิ้วเปลี่ยนดับผู้ဆိုပြီးတော့ဥစဉ်တို့ကဒီတရားကိုဟောကြားရခြင်းဖြစ်ပါတယ်ဒါကြောင့်မို့ပြုတ်ပြင်းနိုင်ရပါစေဆိုပြီးတော့တိုက်တွန်းရင်းနဲ့ပဲဒီနေ့ညတရားရှင်းနာကြရအောင်เนาะဓမ္မောတတံပိဋကဝါဧစာဝီတံတပံတမုဟတံအာဇရမရံတိတိဘာဝံနိဗ္ဗာဏယံတုတတောဧဇာ1385ခုယတုတာယာတော်တလင်လာဇံတရနေ့ညာယံရောက်လာမင်္ဂလာခါကာလတမယ၌ဓမ္မောတတံလောဘဒေါသမောဟစိတ်တော့ကင်းပြောက်ကြည်အေဘဝနေဝင်ချိန်ကောင်းစေဖို့လို့ဆိုတဲ့တရားရှိစေကိုပိဋကဝါဝန္တာရှင်ပြတော့ကြရာနာကြရအကုန်သောကြောင့်ဝီတံတပံပူဇာညင်နောက်ကိလေသာအစိတ်အတ္တဟူသည်မြသည်တမဝေတံတမဝေတုပိဋကဘတွင်ရေမတင်တဲ့ကဲ့သို့ကင်းစင်လွင်ပြောက်ပေမရောက်အောင်ပေဖြောင်းအပ်ပါစေတည်းအာဇရာမရံဟောခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်းထသောတိတိဘာဝံကိလေသာဟုအဘုခတ်တိန်အင်းငိမ့်ရာစီဖြစ်ပေထသောနိဗ္ဗာန်ံနိဗ္ဗာန်လိုခေါ်အင်းမျိုးတော်သို့တာတော်တရားချီးခင်စိတ်ကောင်းဝိညာသူတော်စင်ပရိသတ်များတို့သည်ယံတုပါရမီစင်စင်မြင့်တမြင့်၍မလင်းပုံသေးဆိုင်ရောက်တော်မူနိုင်ညပါစေကုန်တည်ရိုသေသွားလျှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာ9ရက်9လ2013ယနေ့ညစပူသီရိပိမံတော်ကြီးတွင်သာသနာမာမကအဖွဲ့မှကြီးမှု၏ဒုတိယကျင်းမြောက်စီရင်ကျင်းပပါသောသုတဗုဒ္ဓအဒုတိယဝေဒုတိယညတွင်တရားဒေသနာတော်များကိုဟောကြားတော်မူသောတိပိတကတရဓမ္မဗန္ဓကာရိကဗဒ္ဒန္တအဘိဇာတာပိဝန္တဆရာတော်အားတရားဝဲမတည်လူရှင်နှင့်တရားနာပရိသတ်တို့မှကပ္ပိယထံသို့အောက်ပါတိုင်းလှူဒန်းကြပါမည်ရှင်ဗျာအလှူတော်ငွေများကိုလက်ခံပေးနိုင်ပါယံကပ္ပိယဖြစ်သူသာသနာမာမကအဖွဲ့မှဥမြင့်သိန်းအားဖိတ်မှန်တကားပြုရပါလေရှင်ရှင်နေညာဤတရားပွဲမတည်လူရှင်အဖိုးဘွားမိဘဆရာသမားဇနီးနှင့်ညီမတို့အားရည်စူး၍ဥမြတောင်ခစ်တရားပုံနှိပ်တိုက်မိသားစုဗဘဲတန်းမြို့နယ်ရန်ကုန်မြို့မှာဓမ္မဘုရားလူတော်ငွေ3သိန်းချက်ဒေါ်စန်းစန်းမေမဟာမြိုင်မိသားစုဖုန်ကြီးလန်းရန်ကုန်မြို့မှာဓမ္မဘုရားလူတော်ငွေ3သိန်းချက်ဥဆိုးမြင့်ဥသိမ့်မြင့်ဥတန်းမြင့်စေးဆိုင်မင်္ဂလာစေးမှအလူတော်ငွေ3000ကျပ်မင်းစရီကုမ္ပဏီလီမိတက်မင်းစရီအထည်ချုပ်စက်ရုံမိသားစုမှာအလူတော်ငွေ3000ကျပ်အားလှူဒန်းပေးပါရန်မတီလူရှင်အားဖိတ်ခေါ်အပ်ပါသည်ယနေ့ညာ9ရက်သားသမီးတရားနာပရိသတ်တို့၏လူတော်ငွေ35,600ကျပ်အပါအဝင်မတီလူရှင်မှလှူဒန်းပေးရန်ဖြစ်ပါသည်ဆလဘီအနန္တ၅ပါးဥထိတ်ထား၍ဥမမေထွေဒေါ်တသက်ဦးတမီမို့မို့ဟန်ကျော်တာဖြိုးဟင်းကျော်ဥတ္တရထွန်ကုမ္ပဏီမိသားစုသူဝနရန်ကုန်မှအလူတော်ငွေ2သိန်းချပ်အားလှူဒန်းပေးပါရန်ဖိတ်ခေါ်အပ်ပါသည်တာဒူတာဆလဘီဦးတင်ဆန်းဒေါ်အောင်မာလွင်ဒေါက်တာရဲသားဒေါက်တာရဲတီဟာကျော်သမီးဒေါက်တာယူဝါတင်သားမောင်ပြည့်ဖြိုးတင်မိသားစုမှအလူတော်ငွေ3သိန်းချပ်အားလှူဒန်းပေးပါရန်ဖိတ်ခေါ်အပ်ပါသည်ကိုစားကတ်လူပေးရန်လည်းဖြစ်ပါတယ်ရှင်တာဒူတာအ
นนังอาบาอุทัยทาวีมีบาเยตมาเยนาเปมันจังลาบามิโอเนรินตินตงเยสิโดตันนามิเกนดอปัญญาสาริมาติรุสยารอพยาจีฮอจารอมุโดชวยระคงพยาตมัยบิสิรินิชวยปีแดนซีโรอาลูแดนเปยันเพกขออปาติเสียรอพยาท่านดูกูไรกูจะดูแลเปลี่ยนเพื่อปาดีตาฉันนี่ยาสูบเบาแต่มาบูชาดูรองเงียบมาแต่เสียตรงนี้ฉันต้องชอบทำใจเพื่อปาอยู่ตารู้ข้อสูจ้าบางกูสูเสียแม่น้าบ้าพี่ฉันนี่พี่ลูกดูแลจ้าบ้าดูก้ามุกุดูพูสูรูอาเมียตัดจ้าวเมียถ้าดูนี่เมียยาจ้าเสวีเมียจำเป๋วีตารู้อุนุโมนาข้อสูนายันด้วยเสียรอพี่มาชิมยาวเบ็ดนารมุบายันชูตีดว่าชาวท่าอบาดีเสียรอเช่นตุเมียพี่อาลุงเลยสุเลยจ้าอาเช่นพี่ยาพี่ยาจะพี่ดูทวีโดมาโดอีทุติยาเจสบุติรีเพยมันโดจีนัยตาดนะมามะกาอภเวกาชีมุเยสิยอัตโตตุตาปุตตาธรรมะตะเวนเวลูดันยะโตทานะกุโตสัตติยะโตทีละกุโตปวามยะยะโตปาวนากุโตเตยะธัมมะนาจายะโตธัมมะตวนะกุโตเตยะปเวจีเพียงเหมียวอองมีอองส่องแย่ยาโตเวียาวิสสะกุโตโทโทปังสุมีกองหมดดีนิพพานยอกจาอากองโตอถาวะปันဖြစ်ပါစေတာဤกองหมดဤอโพภาคะโกอิบวะชีบวะโตสัจจะคงโตมีบะผู้บวะสยาตมะสุยมโยญาติเมตติงคะอปาอสังอัชชานัตเทวาอปาอีเนยาอีธานานะสีจะกงโตมีอัมมะมีอะตัตตวะอปาเงเยตะเนสยมะเมนัตโตตะเนตะจาเมเนตะกวา31บจินเลกงโตล้งสงมยาสวาตัตตวาหมันตะมยาอนันตาโรอามยะวิภากุอิมยะวิภากุอิมยะวิภากุอิขะไถงกงโตตัตตวาโตติกุโตอมยาชาสีจาเวเนยอญญมาอคาคะเตโกสิกนะพยาชันนาทุกขะชาสีจาติภิเจบาสิคงโตอาโลกะระตะ
อาลุตชิจามาสิจานาลุลุยสันดาปิวาจาวาสี